ကျမတို့ပြီးခဲ့တဲ့တလောကနေပြီးတော့ကျမအေလီယာရဲ့စိတ်ဝိညာဉ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျမစီးရီးစ်နဲ့အေလီယာအကြောင်းကိုကျမပြောနေတယ်ပြီးခဲ့တဲ့တောက်ချာနေ့ခရစ်နိုက်ကရောတနင်္ဂနွေနေ့တုန်းကရောကျမဒီနေ့အင်္ဂါနေ့ညမှာလေးပဲ เอเลียရဲ့အကြောင်းကိုကျွန်မဆက်ပြီးတော့ပြောခြင်းနဲ့အဲ့တော့ကျွန်မတို့အခန်းကြီး16ကနေပြီးတော့ကျွန်မတို့ကြည့်သွားမယ်အဲ့တော့မေဆွေ ready ဖြစ်ပြီဆိုရင်ကျွန်မနဲ့အတူတကွာငွေ1နဲ့2ကိုအတူတကွာဖတ်ရ1 2 3 เอเลียပြုတော့အမှုနဲ့ပရိုဖက်အပေါင်းတို့ကိုဓာတ်နဲ့ကွံ့မြတ်တော့အမှုကိုအာဟက်ဒီယေဇဗေလအာအကုန်အစင်ကြားပြောဤယေဇဗေလကမနက်ဖြန်နေ့ယခုအချိန်ရောက်မှ တဲ့အသက်တည်ထိုပရိုဖက်တို့၏အသက်ကဲ့သို့ငါမဖြစ်စေလင်ဖျားတို့သည်ငါ၌ထိုများမကပြုတ်ပါစေတော့ဟုတမန်ကိုအေလိယထံသို့စေလွှတ်၍ကြားလိုက်၏အဲ့တော့ဒီမှာဘာဖြစ်ဖြစ်ဖြစ်လဲဆိုရင်ဖျားသခင်ရဲ့လူအေလိယကဣသရေလလူတွေအတွက်မိုးပြန်ရွာဖို့ရန်အတွက်သူမိုးပြန်ခေါ်ပေးတယ်အဲ့ဒီမတိုင်ခင်မှာလဲကရမေလတောင်းမှာဣသရေလလူတွေဖျားဘက်မှာမမမမပြန်လေပြီးတော့မတ်တရက်ဖို့ရန်အတွက် ကောင်းငင်ကနေထာဝရဖရာကဖရာဖြစ်တယ်ဆိုရင်မီးနဲ့ထူးလိုက်မယ်ဆိုပြီးတော့ဖရာသခင်ကောင်းငင်ကနေပြီးတော့သူမီးနဲ့ဖရာရဲ့မီးကိုခေါ်ခဲ့တယ်အဲ့တော့ကောင်းငင်ကနေဖရာသခင်တကယ်ပဲမီးကိုချပေးတယ်အဲ့ဒီခါမှာလူတွေအားလုံးကဖရာသခင်ဟာဖရာဖြစ်တယ်ဆိုတဲ့အရာကိုဣသရေလတနိုင်ငံလုံးကလူတွေကဝန်ခံကြတယ်အဲ့ဒီဖြစ်ပြီးတဲ့အခါမှာအေလိယကဘာလုပ်လဲဆိုရင်ဘာလဖရာရဲ့ပရိုဖက
ဒီမှာဖယားသခင်ရဲ့လူအေလိယဟာဖယားကြီးကျယ်သူ့ကိုအသုံးပြုတယ်ရန်သူရဲ့နိုင်ငံကိုသူဟာမှောက်လံဖျက်ဆီးခဲ့တယ်ဖယားသခင်လည်းသူ့နဲ့နမိတ်လက္ခဏာအကြီးကြီးလုပ်တယ်။ကောင်းငင်ကနေလည်းမီးကြတယ်။သူဆူတောင်းတဲ့အခါမှာလည်းမိုးရွာစေတယ်။သုံးနှစ်လုံးလုံးဖယားသခင်မိုးခေါင်တဲ့အရာကနေပြီးတော့မိုးပြန်ရွာစေတယ်။အဲ့တော့အဲ့ဒီအပြင်ဘာဖြစ်သေးလဲဆိုရင်အေလိယကိုဖယားသခင်ကပြေးခိုင်းတယ်။အာဟက်ရဲ့ရှေ့ကနေပြေးခိုင်းတယ်။အာဟက်ကတော့သူ့ရဲ့ရှေ့ကနေပြီးရထားနဲ့ထွက်သွားပြီးမြဲအေလိယကဆူတောင်းပြီးတော့သူထွက်သွားတဲ့အခါမှာအာဟက်ရဲ့အရင်ယေဇရေလမျိုးကိုသူကရောက်သွားတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုဒါ supernatural speed ဖြစ်တယ်တဘာဝလုံးအလင်းအမြန်နှုံးတဲ့သူဟာယထာထက်အလင်းလူကရောက်သွားတယ်ဆိုတာကျမတို့မြင်တွေ့ရဒီအားလုံးကိုကျမတို့အခန်းကြီး18မှာကျမတို့တွေ့ခဲ့ရပြီဖြစ်တယ်ဒါပေမဲ့အဲ့ဒီလိုမျိုးတဘာဝလုံးအရာတွေဖြစ်တယ်ဖခင်ရဲ့နိုင်ငံတော်မှာလည်းကြီးမားတဲ့နမိတ်လက္ခဏာတွေပြုတယ်စာရန်နိုင်ငံမောက်လံပြီးတဲ့အခါမှာစာရန်ကလည်းဒီအတိုင်းပဲမနေပါဘူးသူကလေသူ့ဘက်ကအထိနာတဲ့အခါမှာသူ့ဘက်ကဆုံးရှုံးမှုတွေများတဲ့အခါမှာဖယားရဲ့လူအေလိယကိုတိုက်ခိုက်တာဖြစ်ပါတယ်အဲ့တော့ကျမတို့ဒီမှာကြည့်မယ်ဆိုလို့ရှိရင်ယေဇဗေလကအေလိယကိုတင့်ကိုငါမနှက်ပြန်နေဒီလိုအချိန်မှာတက်ကိုတက်မယ်ဆိုတဲ့စကားနဲ့ချင်းချောက်တယ်ဒီအရာကဘာဖြစ်စီလဲဆိုရင်အေလိယကိုစိတ်ဓာတ်ကျစေဖယားသခင်ရဲ့နိုင်ငံတော်မှာဖယားသခင်ဟာကျမတို့ကိုကြီးကျယ်အသုံးပြုတဲ့အခါတိုင်းမှာယန်သူဟာကျမတို့ကိုစိတ်ဓာတ်ကြအောင်တိုက်ခိုက်တတ်တာဖြစ်တယ်။အဲ့တော့စိတ်ဓာတ်ကြခြင်းဆိုတဲ့အရာကျမတို့တစ်ချိန်မဟုတ်တစ်ချိန်လူသားတွေကြုံဘူးကြမှာပါ။အဲ့ဒီအခါမှာဘလောက်တောင်မှစိုးလဲဆိုတာအားလုံးလဲနားလေလိမ့်မယ်လို့ကျမထင်ပါတယ်။အဲ့တော့စိတ်ဓာတ်ကြခြင်းကဒီမှာအေလိယရဲ့အသက်တာမှာလဲခံစားရတယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတယ်။ဘာဖြစ်လို့လဲဆိုတော့နောက်မှကျမတို့ဆက်ဖက်ကြည့်ရတဲ့အခါမှာအေလိယဟာသူ့ကိုယ်သူတတ်သိခြင်းလောက်တဲ့အထီတောင်ဖြစ်တယ်တဲ့။အဲ့တော့ကျမဒီနေ့ကျမရဲ့တရားဟောခြင်းရဲ့ခေါင်းစဉ်ကိုဘယ်လိုမျိုးပေးထားလဲဆိုရင်အေလိယရဲ့စိတ်ဓာတ်ကျခြင်းနဲ့ဖယားသခင်ရဲ့စိတ်ဓာတ်ကျခြင်းတွေကညွတ်မြောက်စေခြင်းအကြောင်းလို့ကျမကခေါင်းစဉ်တက်ခြင်းတယ်။ရှေးမှာတော့ကျမအေလိယရဲ့စိတ်ဝိညာဉ်အကြောင်းကိုကျမပြောခဲ့တယ်။သူဟာဖယားသခင်တို့စိတ်အားကြီးတဲ့သူဖြစ်တယ်။ရဲရင်ဇွန်နဲ့အမှုဆောင်ခဲ့တဲ့သူဖြစ်တယ်။ဒါပေမဲ့အခန်းကြီး19ကတော့အေလိယအဲ့ဒီစိတ်အားကြီးပါတယ်ဆိုတဲ့ prophet ကြီးရဲရင်ပါတယ်ဆိုတဲ့ prophet ကြီးရဲ့စိတ်တကြခြင်းအချိန်မဲဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်ကအဲ့ဒီစိတ်တကြခြင်းထဲမှာအေလိယကိုပြန်လည်ပြီးတော့ဆွဲခေါ်ခဲ့တဲ့ဘုရားသခင်ဖြစ်တယ်။ hallelujah အဲ့တော့ကျမတို့ဒီနေ့မှကြည့်ရအောင်။ဘာကြောင့်အေလိယစိတ်တကြလဲ။ကျမတို့ဘဝမှာရောစိတ်တကြတဲ့အခြေအနေတွေဘာကြောင့်ကြုံတွေ့ရတာလေ။ဘာကြောင့်အခက်ခဲတွေကြုံလာရတဲ့အခါမှာဆက်လက်ပြီးတော့မရေရင်ဘဲနဲ့ဘာကြောင့်စိတ်ဓာတ်တွေလူတွေကြရတာလဲ။အ
အေလိယလိုလူမျိုးဆိုရင်တော်ယုံတန်ယုံသူဟာစိတ်ဓာတ်ကြမှာမဟုတ်ပါဒါပေမဲ့ဘာကြောင့်သူစိတ်ဓာတ်ကြရတာလဲပထမအဦးဆုံးအကြောင်းရင်းကတော့စိတ်ဓာတ်ကြခြင်းဟာနတ်ဆိုးရဲ့တိုက်ခိုက်မှုကြောင့်ဖြစ်တယ် new lover new devil ဖြစ်တယ် new lover new challenges ဖြစ်တယ်သူဟာတိုက်ပွဲတွေတစ်ခုပြီးတစ်ခုကိုသူအောင်မြင်ခဲ့တယ်ကောင်းကင်ကနေဖယားခင်မိချပေးတယ်ယေဇဗေလရဲ့prophet တွေကိုသူတတ်ခဲ့တယ်အဲ့ဒီပြင်နောက်တိုက်ပွဲကတော့မိုးပြန်ရွာဖို့ရန်အတွက်သူဆူတောင်းရတယ်ဝိညာဉ်တိုက်ပွဲဝင်ပြီးဆူတောင်းရအဲ့ဒီခါမှာဘုရားခင်ပြန်လဲပြီးတော့မိုးရွာစေအဲ့တစ်စက်မိတစ်စက်သူဟာတိုက်ပွဲတွေကိုအောင်မြင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့အခုအခန်းကြီး16ရောက်တဲ့အခါမှာတော့သူ့ရဲ့တိုက်ပွဲကယေဇဗေလနဲ့တိုက်ရတာအဲ့တော့ယေဇဗေလနဲ့သူတိုက်တဲ့အခါမှာသူ့အတွက်စိန်ခေါ်မှုကအရင်နဲ့မတူတော့ယေဇဗေလကတော့အဲ့ဒီprophet တွေအာရှဒရဖရရဲ့ prophet တွေရေနော်ဘာလဖရရဲ့ prophet တွေအားလုံးရဲ့ဂိုင်းချုပ်ဖြစ်တယ် तू ကအဲ့ဒီလူတွေအားလုံးကို तू ကခိုင်းတာအဲ့ဒီလူတွေအားလုံးကို तू ကခေါ်ထားတဲ့လူဖြစ်တယ်အဲ့တော့ तू ကတော့နောက်ထပ်တစ်စက်မြင့်နဲ့နတ်ဆိုးလို့ကျမတို့ပြောလို့ရပါတယ်အဲ့တော့ကျမတို့ဒီတစ်စက်မြင့်တစ်စက်အောင်မြင်မှုတွေရလာတဲ့အခါမှာကျမတို့ကိုတိုက်ခိုက်တဲ့ယန်သူကလည်းကြီးလာတယ်ဆိုတဲ့အကြောင်းမြင်တွေ့ရတယ်ဒါပေမဲ့ဒီလိုပြောလို့မကြောက်သွားပါနဲ့ဒီလိုပြောလို့မိတ်ဆွေငါတော့စိတ်တကြတဲ့ဘဝထဲမှာပဲနေရတော့မှာလားလို့မထင်ပါနဲ့ဖယားခင်ကအဲ့ဒီယေဇဗေလကိုအနိုင်ယူခဲ့တာဖြစ်တယ်ဒီနေ့ဒီလိုပဲသင်ရဲ့အသက်တာကိုတိုက်ခိုက်တဲ့ယန္တူကိုလည်းပဲဖယားခင်ကတဘာဝလွန်အောင်မြင်စေမှာဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့အသက်တာထဲမှာတိဘဝစိတ်တကြခြင်းတွေကဘယ်ကနေလာလဲယန္တူရဲ့တိုက်ခိုက်ခြင်းတွေကြောင့်လာတတ်တယ်ဒါဆိုရင်ကျမတို့ကတိဖို့လိုတယ်ကျမတို့ကိုယန္တူဟာစိတ်တကြစေခြင်းနဲ့ကျမတို့ကိုယန္တူကစိတ်ပြည့်စေခြင်းနဲ့အဲ့ဒီလိုမျိုးသူအကြံစီရှိတဲ့အတွက်ကြောင့်သူ့ရဲ့လူတွေကိုဆယ်လွတ်ပြီးတော့ကျမတို့ကိုတိုက်ခိုက်တတ်တယ်။ဒီအရာကိုကျမတို့ကသိပြီးတော့ဒါဟာဖျားစီရလာတဲ့ဇာတ်သားမဟုတ်ဘူး။ဒါဟာလူတွေစီရလာတဲ့ဇာတ်သားမဟုတ်ဘူး။ဒါဟာနတ်ဆိုးစီရလာတဲ့ဇာတ်ဖြစ်တယ်ဆိုတာကိုသိရင်ကျမတို့ကအဲ့ဒီဇာတ်ကိုအမှတ်ယူရမှာမဟုတ်ဘူး။ညင်းပယ်ရမှာဖြစ်တယ်အဲ့ဒီအရာကိုငါရဲ့နှလုံးသားထဲမှာနေရာမပေးဘူးလို့ကျမတို့ကဆုံးဖြတ်ရမှာဖြစ်တယ်။ကျမရဲ့အသက်တာထဲမှာကျမဖခင်ရဲ့အမှုတော်ကိုဆောင်တဲ့အခါမှာအစဉ်ပြေတဲ့အချိန်ရှိတယ်လို့ခက်ခဲမှုတွေနဲ့ကြုံတွေ့ရတဲ့အချိန်ရှိ။အဲ့ဒီခက်ခဲနဲ့ကြုံတွေ့ရတဲ့အခါမှာအခြားကြောင့်ခက်ခဲတာမဟုတ်လူတွေကြောင့်လူတွေရဲ့ကျမကိုမကောင်းပြောတဲ့အရာတွေတိုက်ခိုက်ထိုးနှက်ပြီးတော့ပြောတဲ့အရာတွေကြောင့်ဖြစ်ပါတယ်။အဲ့တော့အဲ့ဒီအရာတွေကကျမရဲ့အထေးထဲမှာဘာဖြစ်စီလဲဆိုတော့အားငယ်ခြင်းစိတ်ပြည့်ခြင်းတွေကိုဖြစ်လာစေ။အဲ့ဒီခါမှာကျမသတိထားပြီးတော့ကျမကြည့်ရယ်။ဒီစကားကဖယားငါ့ကိုတကယ်ပဲပြောတဲ့စကားလား။ဒါမှမဟုတ်ဒီလူတွေကငါ့ကိုတကယ်ရည်ရွယ်ပြီးတော့ပြောတဲ့စကားလား။တော်တော်များများသောအချိန်တွေမှာအဲ့ဒီသူတွေဟာနတ်ဆိုးရဲ့အတုံးပြူခြင်းကိုခံရလို့သူတို့ကပြောကြတာဖြစ်ပါတယ်။အဲ့တော့ကျမတို့ကဒီအရာကိုသိပြီးတော့ဒီစကားကိုငါမယူဘူး။ငါယူမယ်ဆိုတဲ့အရာကိုဆုံးဖြတ်ပိုင်ခွင့်ဘုရားခင်ပေးထားတယ်။ကျမရဲ့သက်သားမှာလည်းကျမဆုံးဖြတ်တယ်။ဘုရားခင်စီကလာတဲ့ဇာတ်တွေမဟုတ်တဲ့အရာကျမခံစားမနေခေါင်းထဲကိုမထည့်ဘူးဖြစ်တယ်။ဟာလေလုယာ။အဲ့တော့တင့်ရဲ့အသက်တာမှာလည်းနတ်ဆိုးစီကလာတဲ့တိုက်ခိုက်မှုတွေဆိုရင်ပြန်လည်ပြီးတော့မှန်ကန်စွာနဲ့တုံ့ပြန်တက်ဖို့ရန်အတွက်လိုအပ်ပါတယ်။အဲ့တော့ဒီဟာယေဇဗေလရဲ့ဝိညာဉ်ရဲ့တိုက်ခိုက်မှုဆိုတာကျမတို့မြင်တွေ့ရတယ်။ယေဇဗေလဝိညာဉ်ကအမြဲတမ်းလူတွေကိုချိန်ချောက်မှုနဲ့တိုက်ခိုက်တယ်။အကယ်လို့တင့်ရဲ့တတ်တာထဲမှာချိန်ချောက်မှုတွေခံနေရတယ်။မင်းမကြခင်မှာဒုက္ခရောက်တော့မယ်။မင်းတော့တေလိမ့်မယ်။ငါမင်းကိုဖျက်ဆီးမယ်။စတဲ့အရာတွေဟာဖယားခင်စီကလာတဲ့အရာမဟုတ်ယေဇဗေလဝိညာဉ်လို့ခေါ်တယ်။အဲ့တော့ကျွန်တော်တို့ဆူတောင်းမလို့အပ်တဲ့ဖယားခင်စီမှာဒီစကားဖယားစီကလာတာမဟုတ်ဘူး။ကျွန်တော်စီကလာတဲ့အရာလည်းမဟုတ်ဘူး။နတ်ဆိုးယေဇဗေလဝိညာဉ်နဲ့ဆိုးဖြစ်တယ်ယေရှုနာမ၌မင်းတို့ကဖယ်ရှားတယ်လို့ကျမတို့ဆူတောင်းဖို့ရန်အတွက်လိုအပ်တယ်အဲ့တော့ကျမတို့ဒီဘာကြောင့်မလို့စိတ်တက်ကြလဲနတ်ဆိုးရဲ့တိုက်ခိုက်မှုတွေကြောင့်မို့လို့စိတ်တက်ကြတက်တယ်ဆိုတာပထမဦးဆုံးသိစေချင်တယ်ဒုတိယအနေနဲ့အေလိယဘာကြောင့်မလို့စိတ်တက်ကြသလဲဆိုရင်ကျမတို့ဒီမှာကြည့်ကြည့်တဲ့အခါမှာအေလိယဟာလောကရန်တရားမှာကျင်လေတဲ့လူသားဖြစ်တဲ့အလျောက်သူဟာလူသားဆန်စွာနဲ့သူအသက်ရှင်တဲ့အချိန်ရောက်နေလို့ဖြစ်တယ်အားလုံးသိတဲ့အတိုင်းပဲလူတွေဟာပျော်ရွှင်တဲ့အချိန်ရှိသလိုအဆင်ပြေတဲ့အချိန်ရှိသလိုခံစားချက်တွေကောင်းတဲ့အချိန်ရှိသလိုခံစားချက်တွေမကောင်းတဲ့အချိန်ဆိုတာလူတွေမှာရှိတတ်ကြတာဖြစ်ပါတယ်
နတ်ဆိုးတိုက်ခိုက်လို့ပဲမဟုတ်ဘူးနတ်ဆိုးကညှင်းမနှိပ်ဆက်လို့ပဲမဟုတ်ဘူးလူရဲလို့ဖြစ်လာတယ်ဆိုရင်ကျမတို့ရဲ့အထေးထဲမှာခံစားချက်တွေဟာအမျိုးမျိုးဝင်တတ်ကြတယ်အဲ့တော့ပျော်တဲ့အချိန်ရှိတယ်လို့လူလူနေရင်းနဲ့မပျော်ဘူးအထေးထဲမှာလှဟာနေတယ်လို့ပဲဆိုပြီးခံစားရတဲ့အချိန်လည်းရှိတယ်ဘာလို့လဲဆိုတော့လူဖြစ်နေလို့ ဘာလို့ကျမတို့လိုပြောရသလဲဆိုရင်ကျမတို့ရဲ့ခံစားချက်တွေကတိတ်ပံအရာကျမတို့ပြန်ကြည့်ကြည့်မယ်ဆိုရင်အထဲထဲမှာအချို့သောဟော်မုန်းတွေအချို့သောဒီဂလန်စ်တွေကဘာလို့ပေးသလဲဆိုရင်ကျမတို့ရဲ့အထဲထဲမှာပျော်ရွှင်မှုတွေကိုလှုံ့ဆော်ပေးတဲ့အရာကိုသူကလုပ်ပေးတယ်ဟော်မုန်းအချို့တွေကအထူးသဖြင့်ကျမတို့ရဲ့ အဲ့တော့အက်တီဗီတီစ်တွေလှုပ်ရှားမှုတွေကအချို့သောဟော်မုန်းတွေကိုထွက်လာစေဥပမာအက်ဆာဆိုက်လုပ်တယ်ဆိုရင်အထဲထဲမှာဘာထွက်လာလဲဆိုရင်ပျော်ရွှင်တဲ့ဟော်မုန်းထွက်လာအဲ့ဒါကြောင့်မဟုတ်ဘူးအဲ့ဒီဟော်မုန်းကလူရဲ့ခန္ဓာကိုယ်ထဲမှာနေရာယူလာလို့ဖြစ်တယ်အဲ့တော့အလုပ်တစ်ခုခုဥပမာဆိုပါစို့ကျမဆိုလို့ရှိရင်ခံစားဘူးတယ်เนาะကျမ prison ဝင်ရှိ အခွေတွေရိုက်တဲ့အခါ prison ဝင်ရှိတွေကျမတို့အကြီးကျယ်လုပ်တဲ့အခါမှာလူရဲ့ action တွေလူရဲ့เนาะတကယ်လှုပ်ရှားမှုတွေเนาะပြီးတော့ကျမတို့ရောက်သွားတဲ့ concept ရဲ့เนาะတကယ် atmosphere ပေါ့เนาะတချင်းတန်နေရဲ့ကြည်လင်ပြတ်သားမှုတွေစသဖြင့်အဲ့ဒီအရာတွေကဘာကိုဖြစ်စေလဲဆိုတော့အထဲတွေကအချို့သောဟော်မုန်းတွေကိုထွက်လာစေတယ်ပျော်ရွှင်တဲ့ဟော်မုန်းเนาะတက်ကြွတဲ့ဟော်မုန်းတွေကိုသူကထုတ်လုပ်ပေးတာဖြစ်တယ် အဲ့တော့အဲ့ဒီထဲမှာနေတဲ့ခါလူကအယမ်းပျော်တယ်။အယမ်းပျက်တနာကဘာလဲဆိုတော့အဲ့ဒီအချိန်ပြီးသွားရင်နောက်ရက်လေရောက်ရောလူကအထဲထဲမှာဟာတာတာကြီးကြံခဲ့တယ်။ကျမတို့ conference တွေပြီးရခါမှတော့လကောင်းနော်လေ့ကျင့်ခန်းတွေလုပ်ပြီးရက်လိုက်ပြီးတော့မလုပ်တော့တဲ့နေ့တွေမှာတော့လကောင်း activities တွေရက်လိုက်ပြီးတော့ no ကိုဘာမှမလုပ်ဘဲနဲ့အိမ်မှာနေတဲ့အခါမှတော့လကောင်းလူကအထဲထဲမှာဟာတာတာကြီးကြံခဲ့ကျမ ဘာကိုပြောလဲဆိုတာအချို့လူတွေသဘောပေါက်တယ်အထူးသဖြင့်သင်ကနော်အန်တာတိန်းမန့်မင်းလုပ်ငန်းတွေမှာသင်လုပ်တဲ့သူဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှမဟုတ်ရင်နော်ခွန်အားကိုအရန်အသုံးပြုပြီးတော့လုပ်တဲ့သူတွေအားကစားသမားတွေဆိုကျမဘာကိုပြောလဲဆိုတာသဘောပေါက်လိမ့်မယ်လို့ကျမထင်တယ်အဲ့တော့သင်ကလှုပ်ရှားမှုတွေအရန်လုပ်ပြီးတော့သင်လုပ်ပြီးတော့ရက်တက်လိုက်လို့ရှိရင်အလိုလိုနေနေလူကဘာဖြစ်သွားလဲ
weak ဖြစ်သွားတယ် weak ဖြစ်တယ်ဆိုတာကခန္ဓာကိုယ်ပဲအားနေတာမဟုတ်ဘူးတင့်စိတ်ပိုင်းဆိုင်ရာမှာပြောရမယ်ဆိုပထမဆုံးကတင့် vibe ကအရန်တက်နေတာဟုတ်လားအဲ့ဒီကနေပြီးရုတ်တရက် normal stage ကိုပြန်ရောက်သွားတာဖြစ်တဲ့အတွက်ကြောင့်မလို့တင်ဟာအားနေသွားတယ်အဲ့တော့အီလီယာဟာလေးပဲကျွန်တော်အခန်းကြီး16မှာကြည့်မယ်ဆိုရင်သူကဖျားသခင်ရဲ့နာမ၌ကြီးမားတဲ့အမှုတွေသူပြုခဲ့တယ်တနိုင်ငံလုံးတရားဟောခဲ့တာတနင်္ဂနွေနေ့ကကျွန်မပြောတဲ့တရားဟောချက်ပြန်ကြည့်ကြည့်ပါအီလီယာတရားဟောတာလူတသိန်းနှသိန်းမဟုတ်ဘူးတနိုင်ငံလုံးကိုတရားဟောခဲ့တာဖြစ်တယ်အဲ့တော့တနိုင်ငံလုံးကိုတရားဟောတယ်လူတွေကလည်းတောင်းတောင်းဖြတ်ဖြတ်နဲ့အမှကြည်ပြီးတော့နောက်ဆုံးမှဝန်ခံကြတယ်သာဝရဘုရားကသာလေဘုရားဖြစ်ပါတယ်သာဝရဘုရားကသာလေဘုရားဖြစ်ပါတယ်ဝန်ခံကြတဲ့အောင် तू ကြားခဲ့ရတယ် तू နားနဲ့ပြီးတော့ तू ဘာလဘုရားရဲ့ prophet တွေကိုလည်း तू တတ်ခဲ့တယ်အဲ့ဒီပြင် तू ကောင်းငင်ကနေမိုးရွာဖို့ရန်တွေလည်း तू အကြီးကျယ် तू ဆူတောင်းခဲ့တယ်ကြည့်ဘလောက်တောင်မှသူ့ရဲ့ activities တွေများတယ်လေ။ तू ဘလောက်တောင်မှလှုပ်ဆောင်ခဲ့တယ်လေဆိုတော့ကျမတို့မြင်တွေ့ရတယ်။ဒီနေရာတွေကလည်းလှုပ်တာမမားပါဘူး။ဖခင်သူ့ကိုလှုပ်ခိုင်းလို့ဖြစ်တယ်။အာမင်။ဒါပေမဲ့အဲ့ဒါတွေလှုပ်ပြီးလေအခါမှာ तू ဟာရစ်တက်လိုက်တဲ့အခါ तू ပထမဦးဆုံးကြားလာတဲ့စကားကရေစပီလိုက်မင်းငါတက်မယ်ဆိုတဲ့စကားဖြစ်နေတဲ့အတွက်သူ့ရဲ့ပုံမှန်ခံစားချက်ကအဲ့ဒီအချိန်မှာ weak ဖြစ်နေတယ်နော်ပုံမှန်လူသားတယောက်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်ကမလုပ်ရမယ့်အချိန်လေးဆိုတော့အနားယူရမယ့်အချိန်ဖြစ်တယ်။ဖယားခင်ကကျမတို့ကိုအလုတ်လုတ်ခိုင်းတဲ့အချိန်ရှိသလိုနားခိုင်းတဲ့အချိန်ရှိ။အာမင်။အဲ့တော့အားပေးပါစေ။သင်ကတစ်ချိန်လုံးကြီးပဲလုပ်နေလို့မရဘူး။တစ်ချိန်လုံးကြီးပဲလုပ်နေပြီးတော့သင်ကနားခိုင်းတဲ့အချိန်မှာအဲ့ဒီကာလမှာတကယ်တမ်းတော့ self healing ဖယားခင်ကကျမတို့ရဲ့အထေးထဲမှာနော်ကျမတို့ရဲ့ဒီခံစားချက်တွေကျမတို့ရဲ့ဒီတော့အသွေးသားတွေလှုပ်ရှားမှုတွေကိုပြန်ပြီးတော့သူက healing ပြန်ဖြစ်အောင်လုပ်ပေးခြင်းတာအဲ့ဒီအချိန်မှာအနားယူခြင်းအဖြစ် healing ပြန်လုပ်ပေးတာသင်ဆရာဝန်စီတော်ပြစီရတော့မလိုဘူးเนาะအနားယူခြင်းကတစ်ခါတည်းမှာကျမတို့အကောင်းဆုံးသောကျန်းမာစေတဲ့အရာတစ်ခုဖြစ်ပါတယ်အဲ့တော့ဒါပေမဲ့
เอลียามะนาเบเนเอริเยเซเบลရဲ့စကားကြီးကိုသွားလက်ခံလိုက်တဲ့အခါမှာသူ့ရဲ့အထေးတွေမှာဘာဖြစ်ဖို့ဖြစ်လာလဲစိတ်တကြဖို့ဖြစ်လာအဲ့တော့သင်ရဲ့ခံစားချက်တည်းကအားနေနေတဲ့အချိန်မှာနော်သင်ဟာအချို့တော့အရာတွေကိုမှန်ကန်စွာမပိုင်းခြားနိုင်ဘူးဆိုတော့မြင်တွေ့ရတကယ်လို့ तू ဝိညာဉ်ရဲ့အရင်ဆန်တဲ့သူတယောက်ပဲအဲ့တော့သင်ခန္ဓာပိုင်းဆိုင်ရာမှာအားနေတယ်ဆိုရင်ဝိညာဉ်ကြီးရအရာတွေမှာလဲသိပြီးတော့ sharp မဖြစ်နိုင်တော့ဘူးဆိုတာကျမတို့မြင်တွေ့ရတယ်အဲ့တော့သင်ခန္ဓာဟာလဲကျမ်းမာဖို့လိုအပ်တယ်သင်ခန္ဓာကိုလဲဂရုစိုက်ဖို့လိုအပ်တယ်ဒါကြောင့်မလို့ကျမကိုယ်တိုင်လဲကျမအလုပ်နော်လုပ်ရတဲ့အချိန်ရှိရဖခင်ကျမကိုနော်စစ်တပ်ရကာလရှိတယ်နော်ဆူတောင်းရတဲ့ကာလရှိတယ်လုပ်လို့ရတဲ့ကာလရှိရပြင်ဖခင်ကျမနားခိုင်းတဲ့ကာလရှိရအဲ့ဒီကာလမှာကျမနားတယ်နော်အဲ့ဒီအချိန်မှာကျမစားတယ်ကောင်းကောင်းအဲ့ဒီအချိန်မှာကျမကောင်းကောင်းအိတ်တယ်ပြီးကျမမိသားစုနဲ့စကားပြောတယ်ဒီလိုကိုပဲကျမလုပ်တယ်ဘာကြောင့်မို့လို့လဲဆိုတော့ဖခင်သခင်ကကျမတို့အနာယူစီခြင်းလို့ဖြစ်တယ်ဒီအရာကိုမိတ်ဆွေမမေ့ဖို့လိုအပ်တယ်အဲ့တော့သင်အကေလို့လုပ်ပေးလုပ်နေတယ်အနာမယူဘူးပြီးတဲ့အခါမှာသင်ဒီလိုမျိုးအရာကိုဂရုမစိုက်ဘူးဆိုရင်စိတ်ကြလာနိုင်တယ်ဘာကြောင့်မို့လို့ဆိုသင်လူသားဖြစ်တဲ့အတွက်အမေလူသားဖြစ်တဲ့အရာကစိတ်တကြလို့ရတယ်လို့ကျမဆိုလိုချင်တာမဟုတ်လူသားဖြစ်တဲ့အတွက်ကောင်းမွန်စွာသင်ရဲ့အသက်တာပညာရှိစွာကင်တွယ်တက်ဖို့ရန်အတွက်လိုအပ်တယ်တတိယအနေနဲ့ဘာကြောင့်မလို့အေလိယစိတ်တကြတလေဆိုကျမတို့ကြည့်ကြည့်မယ်ဆိုရင်အေလိယဟာသူ့ကိုယ်သူဘဟုပြုတ်ပြီးတော့ဒီအခြေအနေကိုမြင်လို့ဖြစ်တယ်သူဘလို့မြင်လဲဆိုယေဇဗေလငါ့ကိုတတ်တော့မယ်ငါတော့သိတော့မယ်နော်အဲ့တော့ငါယေဇဗေလတက်လို့တော့မသေးခြင်းဘူးကိုရောကျွန်တော်တက်လိုက်ပါကျွန်တော်ခေါ်လိုက်ပါသူပြောချင်တာအဲ့လိုမျိုးအဲ့တော့တနည်းအားဖြင့်ပြောမယ်ဆို तू မြင်နေယေဇဗေလကိုပဲ तू ကမြင်နေဘာကြောင့်မို့လို့လဲဆိုတော့ तू ကိုဖျားသခင်ဟာကိုေကာပေးမယ် तू ကိုဖျားခဲ့သုံးနှစ်လုံးလုံးလဲကိုေကာခဲ့ပြီးပြီအခုလည်းဖျားခဲ့ဆက်လက်ပြီးတော့ကိုေကာနိုင်နေဆိုယုံကြည်ရမှာဒါပေမဲ့အဲ့လိုယုံကြည်ရမယ်အစား तू ဖျားကိုဘဟုမပြုတော့ဟောကြည့်အမနော်ဂယူဆိုင်ဖို့လိုအပ်တယ်ကျမတို့ရဲ့အသက်တာကဖခင်သခင်ရဲ့ဘုန်းတော်နဲ့ဖခင်ရဲ့ဘိတ်သိက်ချင်းဖခင်ရဲ့မျက်မှောက်တော်တွေမှာကျမတို့သွာလာတဲ့အချိန်မှာတော့ကျမတို့ဟာဖခင်ကိုယုံကြည်မှုတွေဖခင်သခင်ကိုစိတ်ချမှုတွေရဲရင်မှုတွေအပြည့်ရှိတယ်။အဲ့ဒီဟာနေပြီးတော့ကျမတို့ဟာတဖြည်းဖြည်းနဲ့ဖခင်ရဲ့မျက်မှောက်တော်တွေကနေထွက်လာပြီးတော့ကိုယ့်ရဲ့ self အပေါ်မှာမတက်ရက်လာရင်ဘာဖြစ်လာလဲဆိုတော့မသိမသားနဲ့စိတ်ကြလာတော့တာလူချို့တွေဟာအစမှာတော့ဘုရားဘိတ်သိက်တယ်။ဟာဘုရားခင်တို့ကိုကောင်းကြီးပေးတယ်။ဘုရားခင်တို့ကိုအသုံးပြုတယ်။ရန်ကောင်းတယ်။ဒါပေမဲ့တဖြည်းဖြည်းနဲ့အဲ့ဒီထဲမှာ तू မသွားတော့မင်းနဲ့ဘေးအပေါ်မှာပဲမတက်ရက်လာလဲဆိုငါဆိုတဲ့အပေါ်မှာပဲမတက်ရက်လာ။ငါဆိုတဲ့အပေါ်မှာမတက်ရက်လာတဲ့အခါမှာမာနကြီးလာတယ်။မာနကြီးလာရင်လည်းနောက်ဆုံးမှာကိုကလည်းမရင်ဆိုင်တော့တဲ့အခါမှာကိုစိတ်တကြသွားကြတာဖြစ်ပါတယ်။တကယ်တော့သူကသူ့ကိုယ်သူမြင်ရမှာမဟုတ်ဘူးဖခင်သခင်ကိုမြင်ရမှာဖခင်ခင်ကသူနဲ့အတူရှိရဆိုတာမြင်မဲ့အစသူကသူ့ကိုယ်သူပဲမြင်တယ်ငါကကာကွယ်နိုင်မှာမဟုတ်ဘူးငါတော့ဒုက္ခရောက်မှာပဲလို့သူမြင်တာလူအချို့တွေလည်းရှိကြပါတယ်အမှုတော်ဆဆောင်ကစားတော့ကိုရောကျွန်တော်ကိုသုံးပါနော်ဖခင်တော့လည်းတကယ်ဆက်ကတ်တယ်ဖခင်ကလည်းတကယ်ချစ်တယ်ဆက်ကတ်တယ်လုံးတယ်ဒါပေမဲ့ဖခင်ကတဖြည်းဖြည်းအောင်မြင်ခြင်းတွေပေးလာအောင်မြင်စင်းနဲ့ပေးလာတဲ့အခါအာငါတော်တော်တရားဟောတတ်ပြီပဲနော်ငါတရားဟောเสียကောင်းတယောက်ဖြစ်နေပြီပဲတရားဟောတဲ့အခါမှာအရင်လိုသိစုမတောင်းတော့အရင်လိုမျိုးသိပြီးတော့ကျန်းစာကိုမဖတ်တော့ဘယ်လိုရွှေ့ရမလဲဆိုတော့နည်းနည်းသိလာတဲ့အခါမှာဘယ်လိုမျိုးနော်ဘယ်လိုမျိုးအဖြစ်ပြက်ကလေးတွေထည့်ပြီးတော့ပြောရင်ကောင်းမလဲဆိုတာကိုသိလာတဲ့အခါမှာဖះအောင်အမကိုကိုကိုအားကိုလာအဲ့လိုကိုကိုအားကိုလာတဲ့အခါမှာယုတ်တည်းရဲ့အဲ့နေမှာ तू မျောလင့်ထားတယ်လို့မျိုး result တွေတရားဟောတဲ့အခါမဖြစ်လာတဲ့အခါ तू ကစိတ်တကြရတာဘာဖြစ်လို့လဲဆိုတော့ကိုမိခိုထားလို့ဖြစ်တယ်အဲ့လိုမိကိုမဲ့စာဖခင်ခင်ပြောခိုင်းနေအောင်ငါပြောမယ်ဖခင်ခင်ငါ့ကိုဖွင့်ပြတဲ့အောင်ငါနားထောင်မယ်ငါဆက်ကတ်ထားတယ်ဖခင်ငါနဲ့အတူအလုပ်လုပ်မယ်ရလာတဲ့ result ကဖခင်သခင်ပဲပေးတဲ့အရာဖြစ်တယ်အဲ့လိုမျိုး तू ဆုံးဖြတ်တယ်ဆိုရင် तू စိတ်တကြမှာမဟုတ်စီးပွားရေးလုပ်တဲ့လူအချို့တွေလည်းဒီလိုပဲဟာစပြီးတော့စီးပွားရေးလုပ်တဲ့အခါမှာဘုရားသခင်ကောင်းကြီးပေးပါကျွန်တော်ရဲ့စီးပွားကိုရဲ့စီးပွားဖြစ်တယ်။ဟာကိုရောကောင်းကြီးပေးမှဖြစ်မှာ။စားသဖြင့်တို့ကဆက်ကပ်ပြီးတော့ဆူတောင်းလိုက်ကြတယ်။ဟဲ့မေတဖြည်းဖြည်းနဲ့ဘုရားခင်တို့အောင်မြင်မှုပေးတဲ့အခါဟာငါစီးပွားဘယ်လိုလုပ်ရမလဲဆိုငါကောင်းကောင်းနားလေသွားပြီ။ငါကြိုက်တယ်လို့ငါခွဲခတ်မယ်။
အရင်တုန်းကတော့နော်အလူငွေဆိုရင်ဘလို့ပါဝင်ရမလဲမေးတယ်ဟလာအလူငွေဆိုလို့ရှင်လဲဟာလိုအပ်တဲ့အရာပြောပါနော်ဖះသခင်ရောဖះเจ้าရောမေးတယ်ဒါပေမဲ့နောက်ပိုင်းမှာငွေကြီးရာဟာထပ်ပြီးပွားအောင်လုပ်ရမယ်ထပ်ပြီးပွားအောင်လုပ်ရမယ်ဖះသခင်ပေးနေရာမှာပါဝင်စီခြင်းလဲလဲသူမမေးတော့သူဘလို့စီးပွားလုပ်ရမလဲဆိုတော့သူကောင်းကောင်းကျွမ်းသွားဖြစ်တယ်အဲ့ဒါဆိုဖះရဲ့ဘိတ်သိမ့်ခြင်းနဲ့မှာမတရက်မင်းစားကိုကိုကိုအပေါ်မှာမတဆရက်တဲ့အခါမှာလူကဘာဖြစ်လာလဲဆိုလို့ရှင်ခက်ခဲရင်းနဲ့ကြုံလာရင်ပြဿနာရင်းနဲ့ကြုံလာရင်မခံနိုင်တော့ဘူးဖြစ်တယ်။ကြောက်စရာကောင်းတယ်။အဲကြောင့်ကိုယ့်ရဲ့အစွန်းတကူပေါ်မှာပဲမတ်တမရက်ပါနဲ့။ကိုယ့်ရဲ့အစွန်းတကူပေါ်မှာမတ်တရက်ရင်တကယ်ပြဿနာကြုံလာရင်လေလူကမခံနိုင်။စိတ်တကြဖို့ရန်အတွက်ပဲကြံတော့တယ်။ဒါပေမဲ့ဖျားသခင်အထဲထဲမှာသင်မတ်တရက်ထားပြီးတော့သင်ကိုစိန်ခေါ်လာမှုတွေသင်ကိုတိုက်ခိုက်လာမှုတွေကြုံလာရင်တော့အင်းတိရဖရားရဲ့လက်တော်ငါနဲ့အတူရှိရဖရားခင်ငါ့ကိုမားစပေးမယ်ဖရားခင်ငါ့ကိုကောင်းချီးပေးမယ်လို့သင်စိတ်ချနိုင်မှာဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့အသက်တာမှာဟောအေလိယကပြသနေတယ်အေလိယတကယ်ပဲသူ့ရဲ့ကိုယ်ပေါ်မှာမတည့်ရတဲ့လို့ကျမတို့မြင်ရတယ်ဘာကြောင့်ကျမပြောရေးလဲဆိုရင်အောက်မှာကျမတို့ဆက်ဖက်ကြည့်ရတဲ့အခါမှာအေလိယပြောတယ်ကိုရောတဲ့ကိုရောအတွက်သက်ရှင်နေသူတယောက်မှမရှိတော့ကျွန်တော်တယောက်ပဲရှိတော့တယ်ကျွန်တော်တယောက်ပဲရှိတော့ဒီအောင်ပြောရမယ်ဆိုရင် तू ဟာသူကသူတယောက်ထဲလို့သူမြင်နေတာငါတယောက်ထဲမတည့်ရက်နေရတယ်ငါတယောက်ထဲစူးစမ်းနေရတယ်ငါတယောက်ထဲယုံကန်နေရတယ်ဆိုတဲ့အတွေးခေါ်အပြည့်သူ့ရဲ့အထဲထဲမှာရှိနေတကယ်တော့သင်ကတယောက်ထဲမဟုတ်ပါဘူးဖခင်ကကျမတို့နဲ့အတူတူရှိနေတာဖြစ်တယ်သင်နဲ့အတူရှိနေတယ်အဲကြောင့်သင်ကြောက်စရာမလိုဘူးဟာလေလုယာသင်ဟာဖခင်ရဲ့လက်တော်နဲ့ကိုယ်ကပေးခြင်းရှိနေတယ်ဆိုတာကိုစိတ်ချလိုက်ပါအဲ့တော့တခါတည်းမှာကျမတို့အဲ့ဒီမာနကြီးခြင်းအဲ့ဒီလိုမျိုးကိုကိုကိုချင်းမြောက်ချင်းကဖရားသခင်နဲ့တဖြည်းဖြည်းဝေးလာစေပြီးနောက်ဆုံးမှာဆုံရှုံချင်းလမ်းကိုဥဆောင်သွားတတ်တယ်ဆိုတာကိုမမေ့ပါနဲ့ချိုးကမာနာကြီးတာကိုကိုခိုင်မာစေတယ်လို့ထင်တယ်ငါလုံနိုင်တယ်ငါတက်နိုင်တယ်ငါဖြစ်နိုင်တယ်ဒါပေမဲ့မာနာကြီးရဲ့ရာတင့်ကိုခိုင်မာစေတာမဟုတ်ဘူးတင့်ကိုအားနေစေတာဘာဖြစ်လို့လဲဆိုတော့တင်ဟာဖရားသခင်တကယ်ခိုင်မာတဲ့ဖရားနဲ့မချိတ်ဆက်တော့ဘဲနဲ့ကိုကိုကိုအပေါ်မှာပဲမိခိုလိုက်လို့အားနေသွားစီတယ်အဲကြောင့်မို့မာနမကြီးပါနဲ့ဖះကိုအမြဲတမ်းမိခိုပါလို့ကျမအနေနဲ့ပြောပြချင်တယ်ဟုတ်ပြီကျမတို့ဆက်ပြီးတော့ကြည့်ကြည့်မယ်ဆိုရင်အေလိယနောက်ထပ်အကြောင်းရင် तू ဘာကြောင့်မလို့စိတ်တကြသလဲဆိုရင်အေလိယ तू မျောလင့်ထားတဲ့အရာတွေမဖြစ်လာလို့သူ့ရဲ့တက်တာထဲမှာတကယ်တမ်းတော့ तू မျောလင့်ထားတဲ့အရာတွေရှိတယ် तू ဣတရီလာလူတွေတွားပြီးတော့တရားဟောတဲ့အခါမှာလေသူမျောလင့်တာတော့ဣတရီလာအမျိုးသွင်းအားလုံးပြောင်းလဲပြီးတော့ဘုရားထံပြန်လှည့်လာဖို့ဖြစ်တယ်။ဒါပေမဲ့လည်းဣတရီလာလူတွေမပြောင်းလဲဘူး။ကျမတို့ဆက်ပြီးတော့ကြည့်ကြည့်မယ်ဆိုလို့ရှိရင်နောက်ထပ်အခန်းကြီးတွေပြန်ကြည့်ရတဲ့အခါမှာဣတရီလာလူတွေကအရင်လမ်းကိုပဲပြန်လိုက်တယ်ဆိုတာကျမတို့တွေ့ရတယ်။အဲ့တော့အေးလေးကအဲ့ဒါကိုမြင်တဲ့အခါမှာသူ့အထဲထဲမှာစိတ်တကြတယ်။အဲ့ဒီပြင်အာဟက်ပြောင်းများပြောင်းလဲမလား။နော်ချိုးတင်ပြီးတော့သူကသွားပြီးစောင့်နေတာ။ဒါပေမဲ့အာဟက်ကလေမပြောင်းလဲပဲနဲ့သူ့ရဲ့မိန်းမကိုပြန်ပြီးတော့အေလိယလုတ်ခဲ့တဲ့အကြောင်းလေးအကုန်လုံးအကုန်အစဉ်ပြန်ပြောပြတယ်တဲ့နော်မိန်းမကိုအေလိယနဲ့ပတ်သက်ပြီးပြန်တိုင်တယ်ဒါကြောင့်မို့လို့ရေဇဗေလကအေလိယကိုတတ်ဖို့ရန်အတွက်ဂျိမ်းွားတာအဲ့တော့အေလိယအယစိတ်ပြက်တယ်အာဟက်ကိုလည်းသူစိတ်ပြက်တယ်ဣသရေလအမျိုးတွေကိုလည်းသူစိတ်ပြက်တယ်ဒါကြောင့်မို့လို့သူနောက်မှာပြောတဲ့အရာကိုကျမတို့ပြန်တွေးရတယ်ဖခင်ကိုတော့ဘက်မှာမတည့်ရတဲ့သူတယောက်မှမရှိတော့ဘူးကျွန်တော်ဟိုလူတွေကိုလည်းတရားဟောတယ်ကောင်းငင်ကနေမီးလဲခေါ်တယ်ဒါပေမဲ့သူတို့တကယ်မပြောင်းလဲဘူးဖခင်ကဖခင်ဖြစ်တယ်လို့ဝန်ခံပေမဲ့လေပြန်ပြီးတော့သူတို့ရဲ့လာယာလမ်းကိုပဲပြန်လိုက်သွားကြတယ်ကိုတော့သူအရန်စိတ်ပြက်တယ်အဲ့ဒါကိုမြင်ပြီးတော့ကိုတော့ဘက်မှာမတည့်ရတဲ့လူတယောက်မှမရှိတော့သူမျောလင့်ထားတဲ့အရာတွေမဖြစ်လာပြီးတော့သူကဝရမ်းပြေးအဖြစ်၃နှစ်လုံးလုံးသူနေခဲ့ရတာအခုရေစပေလာကပြန်ပြီးတော့သူ့ကိုဝရမ်းပြန်ထုတ်တယ်မနဲ့ပြန်နေမှာမင်းကငါတက်မယ်ဆိုပြန်ပြေးရပြန်ပြီသူအဲ့ဒီအရာကိုလည်း तू မလို့ခြင်းတော့နှစ်ပေါင်းများစွာပုန်းခဲ့ပြီးပြီအခုတော့ငါ့ကိုဘယင်ရောဘယင်မရောကငါ့ကိုချီးမြှောက်လောက်ပြီလို့ငါထင်ထားတာ तू မျောလင့်ထားတာဒါပေမဲ့ဘယင်ရောဘယင်မကချီးမြှောက်မယ်ဆိုတာတက်မယ်တဲ့ပြောတဲ့ခါသူ့ရဲ့အထဲထဲမှာ तू မျောလင့်ထားတယ်လို့မျိုးမဖြစ်လာတဲ့ခါစိတ်ရကြတယ်ကျွန်တော်တို့ရဲ့တက်တာမှလည်းတခါတည်းမှကျွန်တော်တို့မျောလင့်ထားတဲ့အရာတွေဖြစ်စေခြင်းသလိုဖြစ်လာဖို့ရန်အတွက်လည်းစူးစမ်းခဲ့တယ်အဖို့ခါတွေလည်းပေးခဲ့တယ်ဒါပေမဲ့မျောလင့်ထားတယ်လို့မျိုးမဖြစ်လာခဲ့ရင်တကယ်ခံစားရပါတယ်
အေးလီကလည်းတကယ်ခံစားရတယ်တင်အလုတ်ကိုအကောင်းဆုံးစ조사လုပ်တယ်ငါကုံရင်တော့ငါ့ကိုတထေးလာကတိုးပြီးတော့မှာပဲတထေးကလည်းခုတလုံးငါပုံမှာတိတ်ကောင်းတာပဲစကားပြောရင်လည်းချိုသားနေရပဲငါတော့လာကတိုးကနီးပြီထင်တယ်ငါ့ကိုရာထူးတိုးပေးကနီးပြီထင်တယ်ထင်ထားတာလာကုံတော့လာကပြန်ရှော့အေးလီကဖြစ်တာအဲ့လိုမျိုးဖြစ်တယ် तू तू တကယ်တမ်းတော့ तू ထင်ထားတာသူ့ကိုတော့ရာထူးတိုးပေးမယ်ထင်တာခုကတက်မယ်သင်ထင်ထားတာတော့လာကတိုးပေးတော့မယ်ရာထူးတိုးပေးတော့မယ်ထင်တာဒါပေမဲ့အလို့ထုတ်လိုက်ပြီအဲ့လိုသာကြားရင်ဘယ်လောက်စေးတဲ့ကြမလဲကိုမျော်လင့်ထားတဲ့အရာမဖြစ်လာတဲ့ခါအေးလီရဲ့စေဝိညာဉ်ကိုခံရတဲ့ဗက်ဒီဇန်ဆရာယိုဟန်ကျမတို့ဓမ္မသစ်မှာကြည့်တဲ့အခါမှာလေသူလဲအဲ့ဒီလိုမျိုးဖြစ်ခဲ့သူယေရှုခရစ်တော်ကသူရဲ့ကယ်တင်ရှင်မေရှိယဖြစ်ပြီးတော့မြေကြီးမှာဘုရားရဲ့နိုင်ငံတော်လာရောက်ပြီးတည်ထောင်မယ်လို့သူကညွှန်လင့်ထားတာအဲ့တော့သူကိုယ်တိုင်လည်းတရားဟောတယ်ယေရှုလာမယ့်လမ်းကိုသူကိုယ်တိုင်ပြင်ခဲ့တယ်ဒါပေမဲ့ယေရှုကသူလှုပ်စေခြင်းတလို့မျိုးမလုပ်ဘူးအဲ့ဒီခေတ်မှာရှယ်ဟီရိုကိုယေရှုဆုံးမဖို့ရန်အတွက်သူမျှော်လင့်ခဲ့တာအဲ့ဒီယောမရှင်ဘုရင်ကိုဖယ်ပြီးတော့ယေရှုကအဲ့ဒီဣသရေလနိုင်ငံကိုအုပ်စိုးဖို့ရန်အတွက်ယောဟန်ကမျှော်လင့်တာဒါပေမဲ့ယေရှုကသူမျှော်လင့်ထားတယ်လို့တခုမှမလုပ်ယေရှုကလူနာတွေအနာရောဂါငြိမ်းစေတယ်မျက်စိမမြင်တဲ့သူတွေပြန်မြင်စေတယ်ခြေတော့မတန်ဆွမ်းတဲ့သူတွေကိုပြန်ပြီးတော့ကျမ်းမာစေဒီအရာတွေယေရှုလုပ်တဲ့အခါမှာယောဟန်အထဲထဲမှာဗာခံစားလေဆိုသူထောင်ကျနေတဲ့အချိန်မှာဟီရိုမင်းသူ့ကိုတတ်တော့မဲ့အချိန်မှာလူတယောက်ကိုလွတ်ပြီးတော့မေးတယ်ကိုရောကကြွလာတဲ့သူမှန်သလားဒါမှမဟုတ်ရင်အခြားလူကိုကျွန်တော်ပြော်လင့်ရမှာလားတဘိုးကဗာလေးဆိုတော့ယောဟန်စိတ်ကြရယေရှုလုပ်နေတဲ့အရာတွေကသူမျော်လင့်ထားတယ်လို့မျိုးမဟုတ်နေတဲ့အတွက်တခါလေးမှာကျမတို့ဖျားကိုလှုပ်စေခြင်းတဲ့အရာဖယားသခင်ကိုကျမတို့တောင်းဆိုထားတဲ့အရာတွေကျမတို့ဆုတောင်းထားတဲ့အရာတွေဖြစ်လာတဲ့အခါမှာလူဟာစိတ်ဓာတ်ကျတတ်ပါတယ်အဲ့ဒီလိုမျိုးဖြစ်တဲ့အချိန်မှာကျမအနေနဲ့ပြောပြခြင်းတဲ့အရာကတော့ဖြစ်ချင်တဲ့အရာတွေမဖြစ်လာသေးပေမဲ့ဖြစ်နေတာတွေကိုကြည့်ပြီးတော့ဖယားသခင်ကဖယားဖြစ်ကြောင်းကိုကျမတို့သိမှတ်ဖို့ဖြစ်တယ်ယေရှုကယောဟန်ကိုပြန်ပြောတယ်မင်းမျော်လင့်တဲ့အရာတွေတော့မဖြစ်သေးပေမဲ့ပြန်ပြီးတော့ပြောလိုက်ပါယောဟန်ကိုမျက်စိမမြင်တဲ့သူတွေကပြန်မြင်ကြတယ်။နားမကြားတဲ့သူတွေကပြန်ကြားကြတယ်။စကားအတဲ့သူတွေကပြန်ပြောကြတယ်။ခြေလက်မတန်ဆွမ်းတဲ့သူတွေကပြန်ပြီးတော့လမ်းလျှောက်ကြတယ်။ဝါ။ယေရှုယောဟန်ကိုပြန်ပြီးပြောတဲ့စကားကရှင်းရှင်းလေးပဲဖြစ်တယ်။အခုဖျားဘာလုပ်နေသလဲဆိုတာကိုကြည့်ပါ။မင်းဖြစ်စေခြင်းတဲ့အရာတိုင်းဖျားလုပ်မှာမဟုတ်။ဒါပေမဲ့ဖျားဘာလုပ်နေလဲဆိုတဲ့အရာကိုကြည့်ပြီးတော့အားယူပါ။ခါလီမကျမတို့ကကျမတို့ဖြစ်ချင်တဲ့နီလန်တိုင်းပဲဖះအလုပ်လုပ်စေချင်တာဖះတကယ်ပြောရင် no look at me ငါဘာလုပ်နေလဲဆိုတာကိုကြည့်ပါ hallelujah ကျမတို့ကဖះသခင်အလုပ်လုပ်နေတဲ့အရာကိုကြည့်ပြီးတော့ဖះသခင်ကအသက်ရှင်နေဖះသခင်ဟာငါရဲ့အပေါ်မှာသူ့ရဲ့လက်တော်ဟာရှိနေသေးပဲဖြစ်တယ်ငါရဲ့ပဝင်းခြင်းမှာလည်းဖះသခင်အလုပ်လုပ်နေတယ်ဆိုတဲ့အရာစိတ်ချဖို့ရန်အတွက်ဖြစ်တယ်အဲ့တော့အေလီယာဟာသူမျောလင့်ထားတဲ့အရာတွေမဖြစ်တဲ့အတွက်သူမျောလင့်ထားတာသူတရားဟောရင်တော့ဒီလူတွေပြောင်းလဲမှာပဲသူမျောလင့်ထားတာမိုးပြန်ရွာရင်တော့ဒီလူတွေဖျားနောက်ကိုပြန်လိုက်လာကြမှာပဲဒါပေမဲ့မပြောင်းလဲဘူးဒါနဲ့အေလိယဘာလုပ်လဲဆိုရင်ထွက်ပြေးတယ်ကျမတို့အငယ်၃မှာကြည့်မယ်ဆိုထို့အခါအေလိယသည်ကြောက်သဖြင့်ထ၍အသက်လွတ်အောင်ယူရခိုင်ဘေရရှိဘမြို့သို့တွား၏ထိုမြို့၌ကျွန်းကိုထားခဲ့၍သူကိုယ်တိုင်ဒီတောသို့တနစ်ခီးသွားပြီးလင်အဲ့တော့သူမလုပ်လဲဆိုရင်ထွက်ပြေးတယ်ဒီတစ်ခါထွက်ပြေးတာတော့ဖះပြေးခိုင်းတာမဟုတ်တောထဲတော့ဝင်တာပဲအမေပထမတစ်ခေါက်တောထဲဝင်တာကဖះဝင်ခိုင်းတာသူခေရီချောင်းသားမှာသွားနေခိုင်းတာဖះသွားခိုင်းတာအခုသူသွားတဲ့နေရာကတော့ဖះသွားခိုင်းတာမဟုတ်သူကြောက်ရွံ့မှုကြောင့်မို့လို့ကျန်းစာရေးမှာလည်းအထူးကြရေးထားကြောက်ရွံ့လို့တဲ့နော်အဲ့တော့ကြောက်ရွံ့မှုကြောင့်မို့လို့သူပြေးတယ်ဖျားခင်တိတ်ကောင်းမြတဲ့ဖျားဖြစ်တယ်။သူ့ရဲ့ prophet အေလိယားဟာမစုံလင်ဘူးဆိုတာဖျားသိတယ်။ဖျားသိတယ်။သူကြီးကြီးမားမားနမိတ်လက္ခဏာတွေနဲ့သုံးလို့အရာခတ်သိမ်းပြည့်စုံနေရမှာမဟုတ်ဘူးဆိုတာလေဖျားခင်သိတယ်။မိတ်ဆွေသိလား။ကျမတို့တွေဟာအသက်ကြီးလို့ပဲဖြစ်ဖြစ်အမှုတော်တွေမှာတက်တန်းကြလို့ပဲဖြစ်ဖြစ်ခရိယန်ဖြစ်တာကြာလို့ပဲဖြစ်ဖြစ်တခါတည်းမှာကျမတို့တွေကမပြည့်စုံမှုတွေရှိနေသေးတယ်ဆိုတာဖျားခင်ကောင်းကောင်းသိတယ်။လူတွေမသိဘဲဖျားခင်သိ
တခါတည်းကကျွန်မတို့ထင်တာကတော့ဘုရားတလောက်တောင်နမိတ်လက္ခဏာနဲ့အသုံးပြုတဲ့ဆရာမဘုရားသခင်တလောက်အောင်ချီးမြှောက်တဲ့ဆရာသူတို့သာဆိုရင်တော့အယံပြည့်စုံမှာပဲမထင်ပါနဲ့ဘုရားကလူကိုသုံးတဲ့အခါမှာပြည့်စုံလို့သုံးတာမဟုတ်အေလိယသည်မပြည့်စုံသူကတော့မာနကြီးနေတယ်ငါတယောက်ပဲဘုရားအတွက်မတည့်ရတဲ့လူကြံတော့တယ်တကယ်တော့သူတယောက်ပဲကြံတာမဟုတ်ပါဘူးသူအရှိရာကျမတို့ကျမ်းစာမှာကြည့်ကြည့်မယ်ဆိုလို့ရှိရင်နော်အာဩပရိဟာပြောတယ်လူတရားကို तू ဝတ်ထားပေးတယ်ဘုရားရဲ့ prophet တရားကို तू ဝတ်ထားပေးတယ်လို့ပြောတယ်တနည်းအားဖြင့်ပြောမယ်ဆိုရင် तू သိတယ်လူတရားရှိနေသေးတယ်ဆိုတော့ तू သိတယ်ဒါပေမဲ့လည်း तू ကတော့သူ့ကို तू အကောင်းဆုံးလို့ပဲ तू မြင်တာဖြစ်တယ်ဒါကြောင့်မို့လို့တစ်ခါတည်းမှာကျမတို့သတိထားဖို့လိုတယ်ကိုယ့်ရဲ့ကြားတဲ့အရာကကြားတဲ့အရာတိုင်းခံယူချက်ဖြစ်လာတာမဟုတ် तू ကြားတာပဲလူတရားရှိသေးတယ်လို့ तू ကြားပေမဲ့သူ့နှလုံးသားထဲမှာအဲ့တရားမရှိဘာလို့လဲဆိုသူခံယူချက်မဖြစ်လာဘူးခါလီချင်းတရားဟောချက်ကြီးကြားတာပဲကိုယ့်ခံယူချက်ကိုတကယ်ဖြစ်လာရဲ့လားကြားတိုင်းပြောင်းလဲတာမဟုတ်ဘူးသင်ခံယူချက်ဖြစ်လာမှပဲပြောင်းလဲမှာအဲ့တော့အေလိယကသူ့ကိုယ်သူပဲသူဟာနော်ဘဟုပြုတ်နေတယ်သူကသူမာနကြီးနေတယ်။ဒါပေမဲ့ဘုရားသခင်ကလေအေလိယအဲ့လိုဖြစ်ပေမဲ့သူ့ကိုသွားအေလိယမင်းကိုငါပယ်တယ်လို့မပြောဘူး။တကယ်တော့ကရမီလာတောင်ပါကလေးကအေလိယအဲ့လိုပြောတာ။ဘုရားရဲ့ဘက်မှာမတ်တည့်ရတဲ့သူငါတယောက်ပဲရှိတယ်ဆိုလူရှိမှပြောတာ။တကယ်တော့အဲ့ဒီမတိုင်ခင်လေးပဲဩပရိပြောပြီးပြီလူတရားရှိတယ်။ဒါပေမဲ့လေသူပြောရရငါတယောက်သေးပဲရှိတယ်။ဒါပေမဲ့ဘုရားကံသူ့အေလိယမင်းမာနကြီးရဟုတ်လား။ဒါဆိုလို့ရှိရင်ငါမင်းကိုကောင်းငင်မီးမချပြီးတော့အဲ့လိုမပြောပါဘူးဖယားကကောင်းငင်ကနေမီးချပြီးတယ်အေလိယားကမင်းမာနာကြီးတယ်ဟုတ်လားဒါဆိုရင်ငါမိုးမရစေတော့ဖယားကမလုပ်ပါဘူးဘာကြောင့်မလုပ်လဲဆိုဖယားကအဲ့ဒီနမိတ်လက္ခဏာတွေကိုလုပ်ဖို့ရန်အတွက်ဆန္ဒရှိလို့သူ့ရဲ့လူဣသရေလလူတွေပြောင်းလဲစေချင်လို့ပြီးတော့အေလိယားကိုလေသူတွန်တင်မဲ့ကာလမကြခင်လာတော့မယ်ဆိုတဲ့အရာဖယားသိတယ်အဲ့တော့ဖယားကကျမတို့ပြည့်စုံလို့သုံးတာမဟုတ်ဖះကကျမတို့ကိုပြည့်စုံလာဖို့သုံးတာဖះရဲ့ပြုပြင်ခြင်းကာလဆိုတာလူတိုင်းမှာရှိတယ်နာမည်ကြီးတဲ့ဆရာကြီးတွေပဲဖြစ်ဖြစ်ဘလောက်ဖះကောင်းကြီးပေးပြီးတော့ကျွေးဝစေတဲ့ business man ကြီးတွေပဲဖြစ်ဖြစ်ဖះသခင်ဟာကျမတို့ရဲ့မှားယွင်းတဲ့နှလုံးသားတွေမှားယွင်းတဲ့ခံယူချက်တွေကိုအမြဲတမ်းပြုပြင်ပေးခြင်းနဲ့ဖះဖြစ်တယ်ဆိုတာကျမတို့သိဖို့လိုအပ်တယ်အာမင်အဲ့တော့လူတစ်စုံတစ်ယောက်မပြည့်စုံခင်အဖြစ်မတင်ပါနဲ့ချွတ်ဖြစ်တယ်နော်သူကဆရာကြီးဖြစ်ပြီးတော့ဒီလိုစိတ်သက်ကြီးလာကျွန်မပြောမယ်ဆရာကြီးဖြစ်တယ်ဆိုတာကဖယားသခင်သူ့ကိုအသုံးပြုတာပြီးရင်လည်းဖယားသခင်အဲ့ဒီအသုံးပြုခြင်းနဲ့ထိုက်တန်အောင်ဖယားပြုပြင်မှာကျွန်မတို့ကဂျားတဲ့ကနေပြီးတော့နှကန်းနဲ့အမင်္ဂလာမယူကြနဲ့အာမင်အဲ့တော့အေလိယဖယားသခင်အခု gain တွေ့ရောမယ်နမေကျော် prophet ကြီးကောင်းငင်ကနေမိကြစေတဲ့ prophet ကြီးမိုးမရွာစေနဲ့လို့ပြောရင်မိုးမရွာဘူးမိုးရွာစေလို့ပြောရင်မိုးရွာတဲ့ prophet ကြီးကိုဖယားခင်ကင်တွေ့တော့မယ်အဲ့တော့ဖယားခင်ကအေလိယရဲ့စိတ်ဓာတ်ကျခြင်းနဲ့မှသူ့ကိုကင်တွေ့တယ်အေလိယစိတ်ဓာတ်ကျခြင်းနဲ့မှသူ့ရဲ့အမားတွေကိုပြင်ပေးတဲ့အပြင်ဖယားခင်ကသူ့ကိုစိတ်ဓာတ်ကျခြင်းတွေကနေလေလွမြောက်စေခဲ့တယ်ကျွန်တော်တို့ဒီအခန်းကြီး၁၉အဆုံးမှာတော့အေလိယကစိတ်တကြခြင်းနဲ့မှမကြံခဲတော့ဘုရားခင်သူ့ကိုလွတ်မြောက်ခြင်းပေးတယ်ဆိုတာကျွန်တော်တို့မြင်ရတယ်။ဒါပေမဲ့ရက်အနည်းငယ်တော့ဘုရားခင်ယူခဲ့တယ်။ဘုရားခင်ဘလို့လုပ်လဲ။စိတ်တကြခြင်းနဲ့ဘလို့လွတ်မြောက်စေလဲသူ့ကိုဘလို့ဆုံးမလဲ။ကျွန်တော်တို့ကြည့်ရအေလိယကိုဘုရားခင်အရင်ဆုံးကျွန်တော်တို့အငယ်၄မှာကြည့်မယ်ဆိုရင်သူကိုယ်တိုင်ဒီတောသို့တနစ်ခီးသွားပြီးနဲ့ရတန်ပင်အောက်သို့ရောက်၍ထိုင်လေ၏။ထိုအခါကိုအသက်သေးမည်အကြောင်းဆုတောင်းလဲ။အိုထာရဖျားယခုတန်မာ၏အကျွန်ုပ်အသက်ကိုသိမ်းယူတော်မူပါကျွန်ုပ်ဒီဘိုးဘေးတို့ထက်သားပြီးမကောင်းပါဟုမြည်တမ်းပြီးလေအဲ့တော့အေလိယရဲ့ကိုဘ ഹു ပြုခြင်းကျွန်မတို့မြင်ရတယ်ကျွန်တော်ဘိုးဘေးတွေလောက်မကောင်းပါဘူးသူ့ကိုသူပဲမြင်နေတယ်ဘုရားသခင်သူ့ဘုံမှာကောင်းမြတ်တဲ့ရောက်သူမတွေ့နိုင်ဘူးရတန်ပင်အောက်မှာအိပ်ပျော်ဤပထမဦးဆုံးဘုရားသခင်သူ့ကိုစိတ်တကြခြင်းတွေကနေလွတ်မြောက်စေတဲ့နိလန်းတော့သူ့အိတ်ခိုင်းတယ်အေလိယကိုဘုရားသခင်အိတ်စေတကယ်တော့ तू စိတ်ညစ်နေတယ်ဆိုရင်အိပ်ပျော်စရာအကြောင်းသိမရှိဘူး तू အိပ်ပျော်သွားတာအကြောင်းရင်းနှစ်ခုပဲရှိမယ်တစ်ခုကတော့ तू အယမ်းပင်ပန်းလို့အိပ်ပျော်သွားတာဖြစ်လိမ့်မယ်ဘာလို့လဲဆိုအေလိယကရှေ့ရအခန်းကြီးမှာတနိုင်ငံလုံးကိုတရားဟောခဲ့တယ်စုတွေလည်းအကြီးကျယ်တောင်းခဲ့တယ် तू တော်တော်လေးကိုပင်ပန်းလာပြီး
Yetane toame kiyo, baby do, kay toage. Ero, Eliaga, totally pemani bong yard. Ero, pemani de duha. Lud half a day at Raja Mulu. And now you boy and do at Lu at Raja Mulu, tuha, tu ma HM me, tuha, tu a terema, pula muri, shinny be melee to a beodor. Not a pen I need a quarrel, pay can't tea. Eliaha. And now you will lure day. The Jamlunga too. Jeez, although Apio Jenna, Apio Zime, so be all. Elia Piakin, Apio Z. Ero Jamal Blue Pippi Dima Bamia, the lay so ye. Say the jarry a chima, a gongs on a row. I met it, and now you ba. Aba, what not? I may aid out a curero, Mahoba, and now you ba. A choluria, an army you. And now you are a pillow canzare. The Gerano Mahoba, Piat can Jamari cook canal, Nazi gen. Alum you and I, you my Piato Pupi, Jamara, touch what thou lambs one, eh? Low some name, my pity. A rhythm mingle, Piaga Pinsenbede, a rhythm me alma, Elia, Apio, Doare. Allow tea to Nale sway. Sabura, my mean. I come up here, papi, tapido, two to Pinsenbele sway. Gong in the mango, say Lupido, two, no kind. No biro. Gong in them and poke them mogu to go sakine. Elia to send it to Peter. Gong in them and go and mopo bidi ya sakuinyage. Hallelujah. To Biro sabira le dupia ebio doare. To below down my teco canna happy manile. Payanga to go below down my anai usage and lay, Zoria, tomorrow dreamia. Her anai uris were a pima hopu. Tomorrow day, na you bulu ade. I mean, the chain long now will be a little more. I told Jarro, Nasalina, I couldn't yet need I now you. No, I don't know. Now be mamma, low pulling my hole. Payat or lower a chain shield, payat can now kind of chain is she. I mean, Ero, Tua, the ambido, Ibio Dware. Ibio Dobbide come a gong in the mantle la tore. Da pali, payat can gentle touch pity. Payat can noonians on it to go, don't he? Tomorrow lay Ibio need to me a lamp no in my jay. The McGong in the man la no race or not. Mule, no? Ro, Elia, Chalula, no, no, say so, and so my way, gong in the man's row. Tart, I come a gong in the man do, part of papio lace way. Mintua make he a weedy. Here can do key to Kudua Kaimi. Tell me, any key to double the Ahara lure. Tapido sabas, we gong in the man, poke beer and mogul. Do the adding, tapido to sari. Tima Bamiale, Payat the king, ah, peeping to Kayan. Payat key, and now use the gym to Niani. Biro. Piakin, up he began to can. Eri kama, Elia, ane pilar. Do ane pilar, a kama, Piakin, do, be you do a kindly swing. Yell lazy la, kee toyare, horror down would do to a kindly. Horror down to a bally. Piakin, a piay, lurie, twigged, near pity. Moshe, Piakin, Erima, twigged. Eri yaha, piay, bone or tin share, a yep today. Eri niago, to a kindly, toaba. Payad gave up bombji a payapit is reago. Kanzayare atmosphere ego toaba. Tomorrow that I am a payane tomorrow twigged in niari, then toabulu at physically pipi, spiritually pipi, then toabulu at Yako gule jansarima payat king at two, but a ma uzon payane twigged a bit la a yaku. Two almian gansare cap, then toa kine. Pabule, she umyata meobu. She usaka kere yari mamebu. In a dilobe, eli yaule, piakena, horror a yakupian doakine. Payato saka kere ye. Payato moshi, ko gere a ye. Pian doakine. Any of yaude kama, elia balule, so good gurema to win bido, nini. Ero, piat kinga, eri gurema do nini de yao. The bombja, Piakin at the Gurema Nizi genam hobu, Ero ange coma, Tara Pia in Nogobedo Yavla diga. Elia, then the e a yenna a bedo pulia nidni. Piakin zagaro Yavlare. Dahabale, Piakin, eh? Tune, sweet new gemsit. Piakin to deabe dam a ho, Piak at Tugo, Mego made it, Sugrewa, Pisi genlo. The bogaro. Sweet women, la, nane, sagabio jaya. Mim balu di my yaw di dali. Ilia minaudaya, banya piama bio de. Payakin sweet wee. Miss we dila, payakin kalijamarun is sweet wee gen.
အပြန်အလှန်စကားပြောစေခြင်းလေကျွန်မတို့ဒီစိတ်တကြခြင်းတွေကနေလွတ်မြောက်ခြင်းတွေဆိုဖခင်ရဲ့အပြန်အလှန်ဆွေးနွေးပြီးစကားပြောဖို့လိုတယ်အေလိယပြန်ဖြေတဲ့အရာတွေကတော့အယံမဖိုင်းပါအယံအစင်မပြေးပါသူညီးတွားခြင်းတွေပြန်ဖြေပေးမယ်ဖခင်သခင်ကိုကျွန်မတို့ဟာစကားပြောဖို့လိုတယ်အာမင်အဲ့တော့သူ့ကိုဖခင်ကနော်အနာပေးတယ်အဟာရဖြည့်ပေးတယ်ကောင်းကင်တမန်ရဲ့တို့ထီချင်းနဲ့သူ့ကိုလှုပ်ကြွေးပြုစုပေးတယ်ကောင်းကင်တမန်ကဒါတဘာဝလုံးလှုပ်ကြွေးပြုစုခြင်းဖြစ်တယ်ဒီအပြင်ဖခင်ကသူ့ကိုသွားရမယ့်အရက်ကိုလည်းပေါ်ပြတယ်ဖခင်ရဲ့တောင်းကိုသွားခိုင်းတယ်အမေအဲ့ဒီနေရာမှာရောက်တဲ့အခါဖခင်ကသူ့နဲ့ဆွေးနွေးတယ်ဒီအစ်စ်နေဟာဖခင်သူ့အပေါ်မှာစိတ်တကြခြင်းနဲ့လွတ်မြောက်စေဖို့ရန်အတွက်လှုပ်ခဲတဲ့အရာတွေဖြစ်ပါတယ်အဲ့တော့သူဒီလိုမျိုးဖခင်သူ့ကိုမေးတဲ့အခါဘာပြန်ဖြေလဲဆိုရင်အငဲတစေမအေလိယကလည်းအကျွန်ုပ်ဒီကောင်းကင်ဘိုးချေရှင်ဖခင်ထာဝရဘုရားဘက်၌အလွန်စိတ်အားကြီးပါပြီ။အကြောင်းမူကားဣသရေလအမျိုးသားတို့သည်ကိုရောဤဗြိဉ္ဉ်တရားများကိုစွန့်ပြီးလင်ကိုရောဤပြစ်ပလင်များကိုဖြိုဖျက်၍ကိုရောဤပရောဖက်များကိုဓာတ်နှင့်တက်ကြပါသည်။အကျွန်ုပ်ဒီတယောက်ထီးကြံရည်၍အကျွန်ုပ်အသက်ကိုပင်တတ်ချင်းကရှာကြံကြပါသည်ဟုလျှောက်လေ။ဘုရားကသူဘာပြောလဲဆိုကိုရောကျွန်တော်တယောက်ပဲရှိတော့တယ်။ကိုရောလူတွေအယံဆိုးတယ်ကျွန်တော်တို့ကိုဘလို့နောင်တရအောင်လှုပ်လှုပ်တို့နောင်တမရဘူးရစ်ပလင်တွေကိုလည်းဖြိုဖျက်တယ်ပရိုဖက်တွေအကုန်လုံးကိုလည်းတတ်လိုက်တယ်အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုလို့ရှိရင်သူဟာသူ့ကိုသူတော့အကောင်ကျန်တဲ့သူတွေအားလုံးကအဆိုးလို့သူမြင်နေတာသူပြောချင်တာကိုတော့ကျွန်တော်အပြစ်မတင်နဲ့ကိုတော့လူတွေကိုကိုတော့ပြန်ကြည့်ပါဦးကျွန်တော်ဒီလိုမျိုးဖြစ်တာဖြစ်တဲ့မဟုတ်ဘူးလားကျွန်တော်တနာပါတယ်ကိုကိုကိုတနာနေတာမိတ်ဆွေကျမတို့ရဲ့အသက်တာကိုကိုကိုတနာတဲ့အထဲမှာနေနေရင်စိတ်တကြခြင်းနဲ့ဘယ်တော့မှလွတ်မြောက်မှာမဟုတ်ဒီလိုပြောလို့ကိုကိုကိုမတနာနဲ့လို့ကျမပြောချင်တာမဟုတ်ကိုကိုနှိပ်ဆက်ပါလို့လည်းပြောချင်တာမဟုတ်ဒါပေမဲ့ကိုကိုကိုတနာခြင်းဆိုတာကဘယ်သူတွေစီမှာပဲရှိလဲစိတ်တကြတဲ့လူတွေစီမှာပဲရှိရငါလေးတနာပါတယ်ငါလေးမထိုက်တန်ဘူးငါလေးမကောင်းဘူးဒါပေမဲ့အေလိယဖြစ်တဲ့ပြဿနာကြတော့ကျွန်တော်ပဲကောင်းနေဒါပေမဲ့ကျွန်တော်ကြတော့တို့ကဖြစ်ထားကြတယ်ကျွန်တော်ကတယောက်ထဲရှိတော့တယ်ကျွန်တော်ကသက်ခံရတော့မယ်စသဖြင့်ကိုကိုကိုတနာနေရဒီနေ့သင်ကိုယ်သင်မကောင်းဘူးသင်ဟာအဆင်မပြေဘူးအဲ့ဒီလိုမျိုးအတွေးခေါ်တယ် victim စိတ်ဓာတ်ပေါ့နော်တနည်းအားဖြင့်ခံရတဲ့ဘက်ကကြီးပဲလို့ကိုကိုကိုမြင်နေတယ်ဆိုရင်ဒါဟာမလွတ်မြောက်နိုင်ဘုရားကအဲ့ဒီတည်းကနေအေလိယကိုလွတ်မြောက်စေချင်တယ်နောက်ပြီးအေလိယရဲ့အထဲတွေကဖြစ်နေတဲ့အရာဘာလဲဆိုရင်သူ့ကိုယ်သူဣသရေလလူတွေထပ်ပိုကောင်းတယ်လို့သူကမြင်တာဘုရားနောက်မှာဆက်ပြောတယ်အေလိယမင်းတယောက်တည်းမဟုတ်ငါဝတ်ထားတယ်လူ9000ရှိသေးတယ်ဘာလဲဘုရားရဲ့ရှင်းမောင်မှာဒူးမထောက်တဲ့လူ9000ရှိသေးတယ်။ဩပရိလည်းပြောတယ်သူ့ကိုလူ100သူဝတ်ထားသေးတယ်။ဒါမဲ့သူကသူ့ကိုသူပဲအကောင်ဆုံးလို့မြင်တယ်။ဒီနေ့ကျမတို့ကိုစံစာပြောပါတယ်။ကိုကိုကိုထင်သင့်သည့်အတိုင်းထက်လွန်၍မထင်နဲ့။မတိမသားနဲ့တော့လူကလေဖျားသုံးလိုက်မာနကြီးလာတတ်တယ်။ဖះကောင်းကြီးပေးလိုက်မာနကြီးလာတတ်တယ်ငါပဲအကောင်းဆုံးငါပဲအတော်ဆုံးငါလောက်ဘယ်သူမှမတော်ငါလောက်ဘယ်သူမှမလုပ်တတ်ဘူးငါပဲအသုံးဝင်ဆုံးလို့ထင်လာတယ်အဲ့ဒီအချိန်ဟာအနေရအယံများတယ်တကယ်တော့ဖះရဲ့နိုင်ငံတော်ထဲမှာကျမတို့ကအတော်ဆုံးမင်းမဟုတ်ပါဘူးဂျေဇူးတော်ကြောင့်သာကျမတို့ကအသုံးတော်ခံရတာဖြစ်ပါတယ်ဂျေဇူးတော်ကြောင့်သာအမှုတော်ထဲမှာပါဝင်ခွင့်ရတာပါအမေကိုကိုကိုသူများထက်တားတယ်လို့မြင်နေရင်တော့ကျမတို့အေလိယလိုမျိုး complain တက်စရာများနေလိမ့်မယ်ကိုရောဘသူကြမှာမစက္ကကြဘူးကျွန်တော်ပဲစက္ကနေရတယ်မာတာလိုမျိုးမာရီကြတော့ကိုရောတပားမှမလုပ်ပေးဘူးကျမပဲလုပ်နေရတယ်ဟွန်းဘာဖြစ်တာလဲသိလားသူ့ကိုသူအတော်ဆုံးကောင်းဆုံးမြင်နေတာဖြစ်တယ်အဲ့တော့ဖះသခင်ကအဲ့လိုပြောလို့ဖះကတင့်ကိုအနှိမ့်ကြဆုံးလို့မြင်စေချင်တာမဟုတ်ဒါမဲ့သူများတွေကိုနှိမ်နဲ့အမြင်နဲ့မမြင်လို့လိုအပ်တယ်ဖះကလုံနေတဲ့အရာအရင်ကြီးမှတွေကျမတို့အကုံနားမလေနိုင်ဘူးတခါလေးကျရင်ကျမတို့ကိုယ့်ကိုအကုံနားလေတဲ့ပုံစံနဲ့အကုံနားမလေနိုင်ဘူးအကုံနားမလေတာဖြစ်တဲ့အတွက်လွယ်လွယ်နဲ့စိတ်တက်မကြပါနဲ့လို့ပြောချင်တယ်
အာမင်သင်မသိနိုင်ဘူးဘုရားခင်ဘာတွေလုပ်နေလဲဆိုတော့ကျမတို့မသိနိုင်ဒါကြောင့်မလွယ်လွယ်နဲ့စိတ်တက်မကြပါနဲ့အီလီယာကသူကပဲအမြင့်မြတ်ဆုံးသူကပဲဘုရားခင်ဗိတ်သိမ့်ဆုံးသူတယောက်ပဲဘုရားအတွက်ကြံတော့တယ်ဆိုရက်အတွေးခေါ်ကသူ့ကိုစိတ်တက်ကြစီမိတ်ဆွေသိလားအီလီယာ loneliness ဆိုရက်တယောက်တည်းအထီးကျန်တဲ့စိတ်ဖြစ်နေတာတကယ်တော့သူကအထီးမကျန်ပါဘူးဖះထားတဲ့လူတွေအများကြီးရှိတယ်။သူမသိလို့ဒီခါလေးကျရင်သင်ဟာ loneliness ဖြစ်တယ်ငါတယောက်တည်းဒီပြဿနာတွေရင်ဆိုင်နေရတယ်ငါတယောက်တည်းကြော်ဖြတ်နေရတယ်ခါစီခံနေရတယ်သင်ထင်တာဒါပေမဲ့တကယ်တမ်းတော့သင်တယောက်တည်းမဟုတ်ဘူးကျမတို့မသိလို့ဖះခင်ကထားထားပေးတဲ့ခရစ်တော်ရဲ့ညီကောင်မောင်တို့မတွေအများကြီးရှိတယ်သင်နဲ့အတူတူဝင်နေကူထမ်းပေးခြင်းနဲ့ဆူတောင်းပေးခြင်းနဲ့တန်နိုင်တဲ့ဘက်ကနေကူညီပေးခြင်းနဲ့ဒါပေမဲ့ခတ်တာကဘာမှမပြောဘူးကိုကကိုပဲတယောက်တည်းချစ်ခံပြီးတော့ဖះအောင်စိတ်ဆိုးနေရကိုတော့ကျွန်တော်တယောက်တည်းခံနေရတယ်မဟုတ်ပါဘူးအဲ့တော့နောက်ထပ်သူ့ရဲ့ပြဿနာကဘာလဲဆိုတော့ तू ကသူ့ကို तू ကေတင်ရှင်လိုမျိုး तू ကထင်နေတာဤထရီလာနိုင်ငံတစ်ခုလုံးရဲ့ပြဿနာတွေအားလုံးရဲ့အဖြေကသူ့မှာပဲရှိရမယ်လို့ तू ထင်နေတာတကယ်တော့ဖះကအဖြေအားလုံးအေးလီယာတယောက်တည်းမှာမပေးထားဟုတ်ပါတယ်ဖះကအေးလီယာအကြီးကျယ်သုံးတယ်အေလိယာဒီလေတကယ်ဖျားလူဖြစ်တယ်ဒါပေမဲ့ကေတင်ရှင်ကအေလိယာတော့မဟုတ်ဖြစ်တယ်ဖျားခင်ကပဲကေတင်ရှင်ဖြစ်တယ်ဟာလေလုယာကျမတို့ဖျားခင်ကြီးကြီးမားမားသုံးဖို့ကျကျမတို့ဆက်ကပ်လို့ရတယ်ဒါပေမဲ့လူတွေရဲ့ပြဿနာအလုံးရဲ့အဖြေကမိတ်ဆွေတင့်စီမှာမရှိနိုင်ဘူးဘာဖြစ်လို့လဲဆိုဖျားခင်မှာပဲအဖြေကရှိတာအခုကိုဗစ်တွေဖြစ်ကြတယ်မြန်မာနိုင်ငံမှာတော်တော်လေးဖြစ်ပျက်တဲ့အရာတွေအများများတယ်ကျမတို့လေတက်နိုင်တဲ့ဘက်ကနေကူညီပေးတယ်တက်နိုင်ဘက်ကနေဆူတောင်းပေးနေတယ်ဒါပေမဲ့လေအဖြေအားလုံးကကျမတို့မှာမရှိဘူးနော်တစုံတယောက်ကလည်းအဲ့ဒီတော့ကိုင်ထားတာမဟုတ်ကိုင်ထားတဲ့သူတယောက်ပဲရှိအဖျားခင်အမေအေးလေးကဘလို့ထင်လဲဆိုတော့ဣသရေလနိုင်ငံတစ်ခုလုံးကိုပြောင်းလဲစေမှာ तू ဖြစ်တယ်လို့သူကသူထင်တာဒါပေမဲ့ तू ကမလုပ်နိုင်ဘူးဆိုတော့ तू ဘလောက်နမိတ်လက္ခဏာပြပြဣသရေလလူတွေကလည်းမပြောင်းလဲဘူးဆိုတော့ तू စိတ်တက်ကြသွားတာဖြစ်တယ်အဲ့တော့ကျမတို့လေအဲ့လိုမဖြစ်ဖို့လိုတယ်ဘုရားသခင်ကကျမတို့ကိုဗိတ်သိမ့်တယ်အဆုံးပြုတယ်ဒါပေမဲ့တော့ကတော့ဘုရားသခင်ပဲဘုရားလုံးမဖြစ်မှာဘုရားပြောင်းလဲစေမှာဖြစ်မှာမေရှိယကယေရှုပါသင်မဟုတ်ဘူးကျမမဟုတ်ခါလီကျရင်ကျမတို့ကကိုမေရှိယလိုမျိုးခံစားပြီးတော့လုတ်တဲ့ခါမရတဲ့ခါစိတ်တကြမဟုတ်ဘူးအဲ့တော့ကျမတို့ပြဿနာတွေကတော့ပဝင်းကျင်မှာရှိနေမှာပဲပြဿနာဆိုတာအမြဲတမ်းရှိရယ်အေးလေးကလည်းပြဿနာနဲ့သူကြုံရတယ်ဣသရေလလူတွေဖျားပဲလုံးဝမလှဲ့ဘူးဒါပေမဲ့ပြဿနာတွေကသူ့ရဲ့အထဲတွေကိုရောက်သွားတယ်ပြဿနာပဝင်းကျင်မှာရှိရကိစ္စမရှိဘူးဒါပေမဲ့တင့်အထဲကိုရောက်လာရင်တော့ကိစ္စရှိသွားပြီရေဆိုတာကပင်လယ်ထဲမှာအမြဲရှိနေမှာပဲဒါပေမဲ့အဲ့ဒီရေကလှေထဲကိုရောက်သွားရင်တော့လှေပါမြုပ်တော့မှာဒါပေမဲ့တင့်လေထဲမှာရေတွေမဝင်လာစေနဲ့တင့်အထဲတွေကိုပြဿနာတွေမဝင်လာစေနဲ့ပြဿနာကတော့လောကမှာအမြဲတမ်းရှိနေမှာပဲကျမတို့ဘလောက်ပဲလူတွေကိုကူညီပေးခြင်းပေမဲ့ကျမတို့ဘလောက်ပဲလူတွေမစားပေးခြင်းပေမဲ့အဲ့ဒီပြဿနာကြီးတွေတင့်အထဲတွေကိုထည့်လိုက်ပြီးတော့ကိုယ်တိုင်ပူဆွေးကိုယ်တိုင်ဒုက္ခရောက်ပြီးတော့သွားလာဖို့ဘုရားသခင်အလိုမရှိဘူးအဲ့ဒီပြဿနာတွေဘုရားကိုပြန်ပေးဖို့ဘုရားသခင်အလိုရှိတာပါစူပါဟီးရိုးမဟုတ်ပါနဲ့ယေရှုကပဲစူပါဟီးရိုးဖြစ်တယ်အာမင်အဲ့တော့ဘုရားကသူ့ပြောတယ်အေလိယာမင်းကဣသရေလနိုင်ငံရဲ့အဖြစ်မဟုတ်ငါကဣသရေလနိုင်ငံရဲ့အဖြစ်အဲ့တော့ဘုရားကဘာပြောလဲဆိုအေလိယာငါမင်းလုပ်ရမယ့်အရာကိုပြောမယ်မင်းရဲ့ခင်မှာတော့ဒီလူတွေပြောင်းလဲမှာမဟုတ်အေးလီရှေခေကြမှာပြောင်းလဲမယ်။အေးလီရှေကဘာတူလဲ။အေးလီရှေကမင်းသွားပြီးဗိတ်သိမ့်ရမယ်သူဖြစ်တယ်။အဲ့သူကမင်းဗိတ်သိမ့်ပါ။ဘုရားခင်သူ့ကိုဗိတ်သိမ့်ခိုင်းတဲ့လူ၃ယောက်ရှိတယ်။ဘုရားခင်သူ့ကိုထုတ်ဖို့ပြီးတော့ပြတယ်။ငါလူတွေရှိသေးတယ်။မင်းတယောက်တည်းမဟုတ်ဘူး။မင်းနဲ့အတူတူအလုံးလုံးခိုင်းနေသူတွေရှိသေးတယ်။ပထမဆုံးဟာဇလီလရှူရီရှင်ဘီယံနော်ခံရမယ်အဲ့ဒီသူပြန်ယေဟုကိုဣသရေလရှင်ဘုရင်မှာခန့်ရမယ်အာဟက်ကိုပဲပြီးတော့နော်ဣသရေလရှင်ဘုရင်မှာယေဟုကိုခန့်ရမယ်ပြီးရင်မင်းရဲ့နေရာမှာအေလိရှေကိုထားရမယ်ဝိုးအေလိရှေဆိုကျွန်တော်နေရာစက်ခံမင်းတူလား
cina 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 dia orang hello cina cina dia itu anu berdua masih rob lu cina ya mau me ni amangar elisha utama me bete nasane amu lo sangli me tapi tu orang ini macam mati ibu no tapi pihak kenti pihak yang kongjo biru season bida anuzi aku ne elia tu kau tu itu rela nanya pihelo cina ya cima pihak kian itu rela nanya pihu ti bida tapi elia romho cemaru loka jitu kulungi pihak cemaru romho ba pihak kian macam ni pihak kian macam pihau apilu mami mae koko koko apilu mnye no sida jama, rupiah ti zicin Elia, rupiah kat tu topo biru piar, ngah payday de, dure, tuah biru payday ba, lu kena thau le jandi le, eri dure ale payah tu aji zane mete ya cale me, Elia eri kama papi lale, atere mana lu mian cun kanza layar, atere mana a ini ne biang bi lale. Tengah tiada macam hope pusat di lain, ah ini biang-biang lalai me. Apa yang curi asyik? Kuro, bablu cina awam melukai nale, tu mian bablu lukai nale, cina asal bablu elisha utom nale, cua lukan zara. Tapi kerana elisha upaya kini utom ni ya, Elia ga, kengkuan, tapi tu macam kuan, bablu so tu tu mau bau tuar le, upaya kini yang nangen oma. Ngadai awal tu tau mama ho, luri ati tio, ni ya ati dia ni tau mama. Ngadai awal lolo piang lema, mau piang nainga no ngaru alam pupang milo ma piang lema. Macam ni, curi ya piang ni kucing ma, tiang ni tiap piang jare, curi ya tiang ni tiap no tak kay jare. Alam milo ya mama ho bau, degeran no cuma ruah aku cing ma, pupang biru lolo ya ma. Piang nainga no ngadai awal tu lolo piang lema mau alam pupang milo ma piang lema. Ero Elia, tapi hubau tuar. Payah nainga no ini amau. Cuma otai ya tonga, amiu tu mite ya uga. Cuma, biore. Terus projek tak kulo puisi ye. Eri dua, luchen lah apa no? Cuma ru ministry tak kuba, ministry projek tak kuba. Cuma ayah luchen eri projek. Tapi payah kan cuma luchen mabe. Acha lu eri projek u usang kuen be light. Tapi cuma teh ma ayah kanzar. Pihak ini cuma mau tahu mula, bapak lu tu apa tahu nale cuma lu senjar. Tapi pihak cuma bapak beli tu. Sarai, ngah lu deh, ati ti tu lokai me ayari si bida. Melo mabe ngah yang nengen awa. Alu pihak mama ho, lu deh ati ti pupang mi lok deh ayah ngah lu cina. Cuma mama bahasa bopau tu ale sur. Pihak ini kena. Cuma lu mabe, acuh do lu dia, payah ke bimau sih cina mupene, lu amiu amiu gu, payah ke atom piu cene payah sih deh, lu ati ti gu, kuekan tapi deh lu di si deh. Cuma ruah, cuma ruah payah kain lari lu gu, lu puyan tapi, amen. Ero Elia, tu bo pau tuari, tu ya tetari mah lu miao cene kanzai. Ero ten si deh cia cene ni lu miao cene, so ye. Payah jenis betah itu ni ma, ini duri ni atau dulu tu epi lo lo sambil, balau dah macam mana amuri, pelam le, sore iya bu, ni ma, koko kowe kongsong lo macam ni mana, payah tu kena lu dahingu lu dahingu, atau pun macam payah, terus apa ni, payah kena lu lu umah apa deh, surau secara. Hallelujah, amen. Pihak kena, alam itu pure kama. Elia kureane, cula biru. Pihak ke amu rabu tu sasanggere. Nau semua, tuar pihak pure kure jenau tapa alu pure me. Tiga nama yang lain bau. Kauhiu asin lelat dah tuar apa sahaja. Amen. Kali macam aru yang nuka sira cara kama. Pau ke yari yang pure deh. Teri cahwa tu yang nuku. Amen. Pihak yang kau mian deh. Pihak kenti ye. Elia. Gesolu jenama mahu tu, sejuta jalo biola. Kami Elia pihak ke, ayam tambut hari pihak ke yang lupa deh. Sejuta jabi mele, pihak ke tu sweat hubiro, nausoma, boom ne pihak ye, ni mau dorai ubian kodoh akhirat sete. Hallelujah, amen. Cuma ru pihak ke, alun kaum ni deh pihak. Cuma ru ye kakej ni, cuma ru ye angej ni, tema, tuikah me pihak ke,
ဖြစ်ပါတယ်ကျွန်တော်တို့အတူတူကဆူတောင်းရအဖဖရားသခင်ကိုရောကိုကျေးဇူးတင်တယ်ဒီနေ့မှာကြည့်ရှုနေကြတဲ့ညီကိုမောင်နှမတွေထဲမှာအားငယ်နေတဲ့သူတွေစိုးရိမ်နေတဲ့သူတွေစိတ်ဓာတ်ကျနေတဲ့သူတွေအတီးတီးရောကိုရောကိုရောရဲ့နူးညံ့တဲ့လက်တော်နဲ့တုတ်ထီတော်မူပါအေလီယာကိုကိုရောအားဖြည့်ပေးသလိုပဲသူတို့ကိုအားဖြည့်ပေးပါငြိမ်သက်ရတဲ့ခွင့်ကိုပေးပါတယောက်တည်းဖရာရဲ့မျက်မှောက်တော်ထဲမှာတွားပြီးအချိန်ယူတဲ့အခါမှာကိုရောသူတို့ကိုအေလီယာကိုစကားပြောတဲ့ကဲ့သို့အပြန်လန်စကားပြောတော်မူပါကိုရောသူတို့တပြင်ဆင်ပေးထားတဲ့ဖရာကအဖြေတွေကိုလည်းမြင်သက်စေပါစိတ်တကြခြင်းနဲ့ကနေလူတိုင်းလွတ်မြောက်ပါမိကြောင်းသမီးဆုတောင်းပါတယ်ယေဇဗေလဝိညာဉ်ရဲ့တိုက်ခိုက်မှုတွေအားလုံးလေယေရှုနာမနဲ့ဖယ်ရှားတဲ့ချင်းချောက်မှုတွေအားလုံးဒီလူတွေရဲ့အပေါ်မှာအထမမြောက်ဖို့ရန်အတွက်ကျွန်တော်ကောင်းချီးပေးတယ်ရှိခိရန်ဒလာပါခိရာပါစိခေတစေတကြနေတယ်ဒီနေ့အားငယ်နေတယ်ဆိုရင်ဘုရားခင်ပြောတယ်အဲ့ဒါငါဆီကလာရရမဟုတ်ဘူးဘုရားခင်တင့်ကိုအားနဲ့ဖြည့်ပေးခြင်းနဲ့ဘုရားခင်တင့်ကိုလွတ်မြောက်စေခြင်းနဲ့ဒါရှင်သောဝိညာဉ်တော်စဉ်သက်တော်မူပါအယောက်ချင်းစီတိုင်းကိုစိတ်တကြခြင်းဝိညာဉ်ထဲကနေလွတ်မြောက်စေပါအားငယ်ခြင်းဝိညာဉ်ထဲကနေလွတ်မြောက်စေပါကိုယ်ကိုယ်တယောက်တည်းဖြစ်နေတယ်လို့မြင်တဲ့အမြင်နဲ့လွတ်မြောက်စေပါဖះရဲ့နိုင်ငံတော်ထဲမှာဖះပြင်ဆင်ပေးထားတဲ့လူတွေနဲ့လက်တွဲပြီးတော့အလုံးလုံးနိုင်တဲ့သူတွေဖြစ်စေပါကိုကိုကိုဘဝင်မြင့်တဲ့အရာတွေအကောင်းဆုံးလို့မြင်နေတဲ့အရာတွေကလည်းလွတ်မြောက်စေတော်မူပါကိုတို့ကျေးဇူးပြုတော်မူပါအယောက်ချင်းစီတိုင်းအယောက်ချင်းစီတိုင်းကိုတို့ချစ်ပြီးတော့ကိုတို့အသုံးပြုမှဖြစ်တဲ့အတွက်ကြောင့်လည်းကျွန်တော်ကျေးဇူးတော်ချီးမွမ်းပါတယ်အယောက်ချင်းစီတိုင်းကိုတို့ခိုင်းထားတဲ့အရာတွေနောက်ဆုံးသောနေ့ရက်တိတောင်တမီးတို့ကတာဝန်ကျေပွန်စွာနဲ့လှုပ်ဆောင်နိုင်သောသူတွေဖြစ်စေပါမိကြောင်းစက္ကန့်အနဲ့ဆုတောင်းတဲ့အခါမှာယေရှုဘုရားနာမ၌တမျိုးဆုတောင်းကြပါရစေ။အာမင်။ဟာလေလုယာ။အယောက်ချင်းစံဘုရားခင်ကောင်းချီးပေးပါစေ။